ဒီနေ့ဟာဖိုးဖိုးရဲ့အသက်80ပြည့်မွေးနေ့ဖြစ်ပါတယ်ဖိုးဖိုးရဲ့ဒုတိယကဘာစစ်တွေကနေအခုအချိန်ထိကျွန်တော်တို့နဲ့လူတွေအားလုံးကိုကောင်းကျိုးပြုခဲ့တဲ့ဖိုးဖိုးတတ်တော်ရာစုရှိပါစေလို့မိလေးကဆုတောင်းပေးပါတယ်ဖိုးဖိုးရဲ့ဖိုးဖိုးကျမ်းမာပါချမ်းသာပါစေနော်တဟဟနဲ့ကာပရိုက်တာစီပိုက်တာတကီးကီးနဲ့ဂီယာညက်တာလို့အင်ဂျင်ကင်ဆာပြီးလို့ရှိရင်တာယာကင်ဆာအေးဒီလိုမျိုးယောဂါဆိုးများကကင်ဝေးပြီးဘဝခရီးလမ်းကိုအလိုက်မဲမှန်စွာရှောက်လန်းနိုင်ပါစေလို့မြီးလေးကဆုတောင်းပေးပါတယ်ဖိုးဖိုးရဲ့ဖိုးဖိုးကျမ်းမာမှာဖြစ်မှာနော်ဖိုးဖိုးကျမ်းမာမှာမြီးလေးတို့ချမ်းသာမှာဖိုးဖိုးရဲ့မြီးလေးတို့ကိုဖိုးဖိုးဒီထက်မကကောင်းကျိုးပြုနိုင်အောင်ဖိုးဖိုးကျမ်းမာပါစေလို့မြီးလေးဆုတောင်းပေးပါတယ်သမားဒီဝါနှကောင်းနဲ့မြားကိုလေအောင်အတိတ်အောင်နမိတ်ကြီးရှိအောင်အောင်တပြေဆက်ကပ်ပါလေလို့နော်ကျွန်တော်တို့စောင့်ရှောက်ပြီးတော့မူပါကဲအခုချိန်ကစားပြီဖိုးဖိုးကျန်းကျန်းမာမာချမ်းချမ်းတာတာကျန်းကျန်းမာမာချမ်းချမ်းတာတာနဲ့နော်ဖိုးဖိုးဘဝကြီးကိုအလိုက်မင်းမှန်စွာရှောက်လန်းပြီးတော့ဟောနော်ခုလိုမျိုးဂျိုးဂျိုးနှရွက်ပဲလေမဖြစ်ပါနဲ့ဘူဘူအာအာတတဘာမပြုံးပြီလို့လေဘူဘူရဲ့တတကိုရိုက်ရအောင်ဟာတိုက်ခိုက်နေရှိတယ်ဒီနားမှာအနောက်ရှက်တွေရှိနေတယ်မဖြစ်ဘူးမဖြစ်ဘူးတမာဒီဝနှကောင်းနှက်မြများခမညာအတိုက်ခိုက်နောက်ရှက်စုံတိုက်နဲ့တိုက်ဂဝေတိုက်ဒီလိုအတိုက်ခိုက်နောက်ရှက်တွေကဖယ်ရှားပြီးတော့ကောင်းကြီးပြီတော့ဘူပါမဘူးငက်ချီအေးဆာရဲမိုင်းလေးခမင်းတပွဲဒီလေးဘာလဲဆာရဲမကွာဘာလဲဆာရဲကောင်းလဲကြက်ဝက်စိတ်ပစွန်အမဲအဲ့ဒါဒီမှာမို့လားဟိုအဲ့ဒါတွေကိုနေတဲ့နေစားတွေကပြီးမွေလာပြီလို့အဲ့တော့ဘယ်ဥချင်နေဆာရဲကောင်းမလဲအကောက်တာဗောအခုတစ်ခုရှင်နေတယ်ကတော်ဝါရဲ့အသက်ကိုတို့စားလို့ရှင်အခုတို့များတယ်ဟိုပြဘဲဥတွေကိုစဉ်းစားကြည့်တာကွာအခုမှတစ်ခုမြဘဲဥဖြစ်တယ်အကောက်တော့မဖြစ်သေးဘူးပြင်းလို့ရောက်သွားပြီအော်အဲ့ဒါမစားလို့ဒီအဲ့တော့စားမယ်အဲ့တော့အခုသူနေပေါ့ပြန်ချမ်းနေစားမကောင်းလားအဲ့ကားလေးကားလေးကားလေးမိုင်းလေးဟိုနှစ်ပွဲနဲ့နှစ်ချမ်းလောက်ကွာဟာနင်တို့ပေါက်ပန်းလေးလာပြောမနေနော်ဟင်နင်တို့ကားပင်ဖို့ဆိုရင်ငါစီကခြိလိုက်ပတ်စံတော့ပြန်မဆက်နိုင်တဲ့ဟာတွေကများဒီမှာဟောဒီစိုင်းရင်းဆောင်တယ်မလဲနင်တို့ထမင်းပေါ်အကျွဲတယ်ဒီမဲ့ဒီတော့နင်တို့ငါကုံကုံပြောလိုက်တယ်လက်ငင်းပတ်စံမပေးနိုင်ဘာမှမစားရဘူးမှတ်ဘဲကိုပါနေငါပြေးရမစားဘူးမိုင်းနဲ့လည်းလောက်ပြီ။ဟိုကျွန်တော်တို့ကလေမိုင်းနဲ့အကျွေးကိုနောက်ဘွားပေါအောင်သင်မသွားပါဘူး။ဒီမှာထိန်တော်ကစိန်ဖို့ဘယ်တော့မှလိမ်မပြောဘူး။ညာပဲပြောမှာညာပဲပြောမှာမရပါဘူးမဟိုကျွန်တော်တို့ဒီကလေဟိုကားအော်ဒါအတိတ်ကြီးရလို့ရှိရင်အော်ကားအော်ဒါအကြီးရလို့ရှိရင်အကျွေးအကုန်ဆက်တယ်ဟုတ်တယ်နီ။ဟုတ်တယ်ဟုတ်တယ်မိုင်းနဲ့ကျွန်တော်တို့လည်းရောစဉ်းစားထားရတော့မိုင်းနဲ့ကိုကတော်ဖြစ်အောင်လုပ်ပေးဦးမှာ။ဟုတ်ပါတယ်ဟုတ်ပါတယ်နောက်ကတော်လား။ဟောကတော်ပါစမှာချက်ပေါ့။ဟာဒီလိုငါ့ကိုကြက်ပြရဟုတ်ပဲဟာမခါပါလားလားတင်းသာသားလေးဘာဘာဒီလိုကြက်ဆိုရိုးကြက်မဟုတ်ဘူးနော်ရှယ်ကြက်စီထွက်ထားလားအမငါ့ကိုရစီဆုံးမဟာကြက်ကြက်စီချမင်းဆိုင်ဟုတ်တယ်အကြီးကြီးနိုင်ငံတကာအဆင့်ပြီအဲ့ဒါဖွင့်ပေးမယ်လို့ပြောတာပါတော်တော့တော်တော့ငါတို့အယူကြီးမှာဘာမှငါ့ကိုရှောက်ပြောမင်းနဲ့ငါပြောပြီးပြီစကားအကုန်မဲငင်းတော့ပါပတ်စံပါစားသွားမပါဘူးဆိုတော့ညောင်းငါမျက်စိနောက်တယ်ကီလူရဲ့ဘိုက်ထဲကတန်ဆုံတီးဝိုင်းနေနေပါလားသူစိတ်နဲ့ကြည်ရလဲကျွေးမဲ့ပုံမပေါ့ဘာပဲကျွေးလိုက်ပါမလဲဒေါ်နာဒီလူနဲ့ကိုထမင်းကျွေးလိုက်ပါဗျာကျုပ်ပတ်ဆံပေးပါမယ်မသူထမင်းပြင်ပေးလိုက်ပါဗျာမင်းခမားတို့တောင်းအောင်မှာအိတ်ဖွင့်ရခဲ့တဲ့အတွက်ကျေးဇူးတင်တယ်လို့ပဲသဘောထားလိုက်ပါဗျာဒါပေမဲ့မှန်နေလေအကျဉ်းသားတရားမရှိတဲ့လူတွေကမောင်းထုတ်တော့လေလူစိတ်ရှိရဲ့ကျမတို့ကခေါ်ထားရတာပေါ့ဟုတ်တယ်ဗျမင်းကကျွန်တော်ဒီဆိုင်မှာနေဖို့အတွက်ဒေါ်ရင်းနဲ့ကိုပြောပေးတာဗျဘလို့ဘလို့ဘလို့မိုင်းနဲ့ကမင်းတို့ဒီဆိုင်မှာလက်ခံထားတယ်ငါနားကြတဲ့လွယ်သလားကွာဟဲ့အဲဒီဆိုင်လက်ခံထားရင်သူညက်ရဆိုရိုင်းသွားမှာပေါ့ဟဲ့အဲဆိုင်မှာတစ်နှစ်ချက်လာထမင်းစားမဲ့လူကြောတဲ့နေရာသာလို့တော့ငါစေတနာရှိတယ်ဒီတို့နေရာဘာလို့တော့အလိုက်မသိလို့ငါစောက်စေတနာမရှိတာဟုတ်ဒါဆိုလို့ရှိရင်ဒီနောက်ပြီးဆောက်ကလာဆိုဆိုနဲ့ဒီဆိုင်မှာတနေ့ချက်တော့လူနေမှာပေါ့နော်ဟုတ်တယ်ဆယ်နှစ်ရှိတော့လူလူလေးဖော်ရတာပေါ့နော်
မောင်ကြီးရှိတော့ကျွန်တော်လည်းအပြင်းပြရပါဗျာ။ဟာ။ဟဲ့ကဲ့ကဲ့ကျွန်တော်ဟိုမိဒီဆိုင်မှာမနေနဲ့။ငါကားပေါ်မှာလာနေလိုက်ရှိ။အဲ့ဒါကမင်းငါ့ကိုထမင်းကျွေးထားလို့ကျေးဇူးပြန်ဆက်တာ။နော်။ခင်ဗျားအဲ့လိုကျေးဇူးပြန်ဆက်တဲ့ကူပေါင်းပါဗျာ။အေးကြောက်နေ။ခမခင်ဗျားဖောက်တော့တော့လိုက်မအိတ်တော့ဗျာ။ဒီမှာအိတ်ရတာစိန်ရှိတယ်။ဇူးလေးလည်းရှိတယ်နော်။အော်ခင်ဗျားကြောက်ကိုကျေးဇူးဆက်ချင်တယ်ဆိုရင်တော့ဒီမျိုးတဝက်ကြောက်ကိုခင်ဗျားကားနဲ့လိုက်ပတ်ပြဗျာ။โอ้ดิวันนี้เลยอ่ะโปรโปรจริงแหละแต่แม้กูก็ซีไม่ใช่ซีแค่ไปมั้ยอ่ะได้ๆซีแท้ไปแล้วก็ปัดชิดแล้วก็ปัดชิดแล้วก็ไล่กันเนาะอ๋อๆเนาะเออดูไล่แล้วมาเปิ้มเนาะกูก็ลงใส่เนี่ยอายชื่อซีได้เลยแล้วตั้วออกมาทําไมเนี่ยจะเอามั้ยตั้วเนี่ยตั้วออกมั้ยกูก็ไปตั้วจ๋าซะมาดูเปียมัดซูลงได้ลงพวกด้วยจนฉินเต้เลยท้าแกไปเลยมั้ยดอยเนี่ยฉินเต้มาซูบ่ะโหมายเนี่ยฉินได้อย่างไม่กล้าอูตีดิโหฉินได้จี้อ่ะสิเซ็นๆไม่กล้าอูนี่แม่สินี่แม่สิซันนี่ฮะล้ํามาเลยอสาดิซ้าพูดอ่ะหมูเล็บบ่ะนี่ต๊อดแท้แล้วเหมือนเนาะซันนี่ไปซ่ามาซูลูกฮะบายซูอ่ะอยู่แล้วชุบหมูกองละเปียอันจีดาอันจีดาYeah, yeah, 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 ye
ตุ๊ชุนน่ะตกไปมาบ่แม่หน่อยสุบ่งทาเนี่ยมาลิเปียงนี่มาล่ะอ๋อมาล่ะลูกไม่เปล่าบ่เนี่ยเปียยกจ้าเนี่ยใส่บ่ดีติล่ะอ๋อมาล่ะลูกไม่เปล่าบ่เนี่ยเปียยกจ้าเนี่ยใส่ไม่ปุ๊บบ่อูเปียตบอราจี้เอ้ตีจี้ผ่องมาเด้จนเราอยากจะมิวลิเนี่ยบ่าซันนี่ไม่ป่าวอูตะชั่วอยากจ้าเนี่ยบลายจอกๆเนี่ยจี้รอยกจ้าเย็นมาลูกๆบ่าลงเนี่ยติล่ะใส่ก็ไม่มาใส่ ไอ้แกมาจนเรามาป่าวเนาะแล้วงัวมาป่าวซันนี่มาสู่ตะแกแค่มาเนาะฮะแค่มาบ่มัมมาเสียนี่มัมมามัมมาจิโอยัดดิไปออกมาเอาล่ะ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 
ชามาต้วยน่ะตั้วตูดุขะอย่าไปเปลี่ยนล่ะมาปูมะเนเนี่ยปูมะเนเนี่ยอ่าปูอ่ะบ่ตั้วโลกอ่ะออเรนจ์เนี่ยดิปอปาเล่นเสร็จก่อนเนี่ยด้วยไม่เปลี่ยนล่ะรู้ไปนี่ปูล่ะเออออเรนจ์เนี่ยก็เนี่ยออโกจีเนี่ยปิดมาบ่บ่มาเยอะตะมีเล่จองบาไปจ๋าๆเค้าเนี่ยจนสิฟุ้งเสร็จไปกูเนี่ยเค้าเนี่ยเสิกไม่ปูเลยรู้ပြောอยู่เปีย ตะมีเล่เอียถั่วตัวละจนอภีเดี่ยวเปียจนอมาดีตะมีเล่เดี่ยวได้เฉยจนอย่างเสิกปูดาบ่เปียพี่ว่าตะมีเล่เอียถั่วตัวละจนอภีเดี่ยวเปียจนอต้องไม่จักลูกตะมีเล่คุลูเพ็ดละเปียงูมะนี่บาเนาะปั่นไปเด้ดิมาตุเปียนลาลูกสิเลยงาเราอะกูโชว์มิเปียนลามาโดดตั่วเลยนายกั่วตะกั่วตองอย่างเว้ยนินเปียหน่อยบ่มาอาชีมาป่าวเฮ้นี่ป่าตองนี่ติเลยมะล่ะโอ้ยมาเลยบ่มาจนเราอ่อยจริงๆแล้วลูกจริงๆ มามาลงกุ๊ดสักแกยี่โอมาเอาไอ้ไอ้งาบ้ามาเว้ยบ้านนี่จําลูกกูเชื่อตัวมาเลยกูเนี่ยจนเราสิฟุ้งเสร็จไปเนาะถ้าเป็นเนาะจนเราหงุดหงิดเนี่ยลูกจ้าลูกเลยไม่กล้าเอากูอย่าลูกเลยล่ะกูไม่อยากดิมันดีจ้าเราแค่ กูกูกูตะมีเลตะเนี่ยพาจ้าดิแลโอ้เลตะมีเลด้วยไส้ปูไปแล้วเลมาแป้นไปแล้วเลงัวรําใหญ่เนี่ยเมียควบขึ้นนี่บีกูกูเยตื่นซาแล้วเลยยังไส้ปูรันแล้วเลซาโลแล้วไม่เว้นไอ้โลแล้วไม่เปียวแล้วจ้าอยู่เราอยู่มะไม่อยู่ได้ป่าวต่อซ้ํามากัวเมียปูนี่ไม่เปียวซ้ํามาเลยกัวเมียขนาดกูแล้วเมียเปลี่ยนจิโอถ้าเมียโหเลซ้ํามวยโลไปตลอดเลยตะคาซ่าเลี้ยงกระดาษตะเนี่ย 都进啥哩？哎，没标本了，没摸着嘛，没摸着的过，没进来标本。哎，老没标本了，姑姑爷，俺俩哩，他们哩都是塞布不着，我俺俩摸不着，那里啥文明，那里哩叫多少吧？我天啥哩？他们哩我玩那路，没摸下来没？我他们哩哩路吧，没姑姑爷，对啦。我那时候他们哩哩把面皮哩没标的吧？呜！不要老我玩那个，那烂皮。
ေသွားနိုင်တယ်ကွာကောင်ပါပြီကောင်ကြည့်ပြီးတော့လေမငိုပါနဲ့တောင်းမှာပါလေပါပြီကျွန်တော်ငိုရလှလို့လားတောင်းထားပါကွာကောင်ဘယ်နဲ့ထားပါကိုလေးပြောမနေတယ်ကွာငါသမီးလေးအရင်ထွက်သွားတာမင်းတို့ပေါင်လုံးမကြောက်မင်းတို့မောင်လုံးမကြောက်အရင်ထွက်သွားတာငါပြောလိုက်ရှင်ဟောတိုက်စားတော့ပြီးတော့ပါလေလက်လိုက်တာမင်းအဲ့လိုမညံ့ပါဘူးနော်တင်ရိုးတော့ချစ်တော့တာလေဘာလဲသစိတ်တို့သွားတယ်ဘာမလဲပူကြအောင်စောင့်သိနေတာနော်老家的，刀呢？刀哪样？嗯，没接他那里接来哦哩。啊，干爹干爹没接包，叫叔叔帮，叔叔帮。嗯，大叔那么说吧，伢那家都是那贵家的吧，你那把手都样的。啊，追三步家了，谁没顾？比亚刀不急呗？伢来管，你那把刀吧吧，没有没刀了。啊，没刀不不，刀没。我来弄来吧。嗯。哈，哈。这送亏你他妈不给这老大家这看你俩给我也你那多给你多好办什么不呀干什么我要他开枪开枪你俩来别飞好了坐下你的酒吧我们我老别飞了你快点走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 你生你你干啥的话我错了你把地下你给我撤走了我弄的你叫别让我那么丢你看着我的话你把这边来让嘛，赶紧背那边。好，走。都给他掉满了啦哎呀好吧你不过来家这老母的有安的也来家里搞一些看一下路边嗯你要来老比啊我都没把东西啊没人没必要一些了一多看了这大了不哎呀对对对我的妈卖过一百个卖过一百卖过一百没给我呢？好的。我呢？啥吧？哦，妹妹伊哩。啊！好不不，我呢啥？阿波叔，阿波叔，阿多阿爷的阿波叔吧。苏杰，苏杰，我这边嘛。哦，苏杰，苏杰，我刚好比你多，你那波比蛮少的啵。好的呀。哎，阿哩罗波比蛮少的嘞嘿，不罗外边的，你那呢伢呢呀？这一天打亲戚是罗上哪嘛啵？哎，下班嘞伢上来没？那边嘞伢有啥没？最后咯，白话哩，冬至一天嘛叫呢喏。侬莫说，我讲刚刚对的喏，他冇冇对喏，好好好，哎，你罗阿弟你在了，我拉么当不要钱的，阿来只对，哎那也要拉波价 ，OK OK， 好没，机会，你这不说钱，实在嘛东西的，我阿罗说你在了，机会，哎，你侬阿我不想拉别人家，我保你几百几块喏，哎，就干了，就干了，就干了 ，OK OK， 哎呀。微博你看嘛，啊，乱走那十多页白纸条，多丢，都在眼角多油腻的。骗妈搞妈妈地主，被我一骗你了。哎呀，没有哈，哈，过山路你完了。哥，过山米。哦，对吧？路路你啊，你白骗你啊嘛，白骗妈妈地主。来，发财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 。看，看，你这靠个皮皮，我来一点没了。好给力，哎，
ိုတက်ခေါက်ကခမရအကျိုးတွေယူໄວမပေးပါဘူးကျုပ်ကအမခံထားတယ်လူကျုပ်ဘလောက်ဆက်ပြီးတော့ခေါက်ခံနိုင်တော့ခင်ဗျမသိဘူးလားလုံးလုံးဆိုမယ်နော်ဟိုဘင်းကလည်းအဲ့ဒါမပူပါနဲ့ငါအကုန်ရှင်းခဲ့ပြီပါပြီတကယ်ကလုံးပြင်လဲသွားပြီဟာအဲ့ဒါပြီအဲ့ဒါပြီခုကမင်းတို့ပတ်စံပေးချင်လို့လာလာပတ်စံပေးပြီဒီလောက်ပတ်စံပေးမယ်ဟေးဟာပြတ်ပေးမှလဲဟာဟာပြတ်ပေးမှလဲกูงายายไม่บีดูการมามิ้นโกเอาแท้ใหญ่ไม่รู้ฮะดีอยู่แท้ใหญ่มาว้ามาไล่ตาฮะกูไม่กลัวไม่กลัวไม่บาดีรู้ไม่กลัวโอ้เจนเราอ่ะตะนี่ปัดลงออเดอร์ปี่นี่ดาเลยโอ้ก้าบาออเดอร์ไล่ตาล่ะเอก้าออเดอร์ปี่นี่ดามาขะมะง้ามั้ยဆိုလို့ရှိရင်ไอ้อะยิงไปได้เซียนนี่2ซะเปลี่ยนหย่อออกมาเนาะกูเนาะอ๋อถูกดิถูกดิจุดโตก้าตะนี่ปัดเลยลงออเดอร์ดิโอ้ใส่นี่ดาเลยตูมาได้กาวเปียงง้ามั้ยဆိုဆရာနှစပြန်ပေးပါမယ်လို့စာချုပ်ချုပ်ထားတာဟုတ်ကဲ့ဆရာနှစရောရောမှာရောဆိုလဲရောတာပေါ့ကွာဟိုဘာဖြစ်လို့လဲဆိုတော့ဒီမျိုးမှာမင်းတို့ကားတော့ဆုတ်တယ်ကမရှိဘူးလေဘာမှမပြောရဲဟိုမှာဟိုငါထိထွားတယ်ကားလာပြီးပါကမင်းတို့ကားကိုအထင်သေးလို့ပြောတာမဟုတ်ပါဘူးကွာဒီကစားပါဒီမှာဟိုငါရိုက်မဲ့ကားကဂိုက်တူစိုက်တူဘိုက်ဘူးတဲ့ဟဲ့မင်းတို့ကားနဲ့ကွက်တီအန်ကြအာကလိုလာကလိုလာဘဲကလိုဝပါလားဩကားဆုတ်နေတာလေးကအန်ဝင်ဝင်ကြဖြစ်သွားတယ်ဟိုဘိုက်ကလေးပူနေဟဲ့အာမင်းတို့ကားရမှာလားရမှာရမယ်ရမယ်ရမယ်ဟိုဆက်ရသွားအမယ်လေဆက်ရပြီးတော့လေဟိုလေမင်းလေပြီးတော့မှအခြေပေးလိုက်မယ်ရိုက်ပြီးတော့မရဘူးအခုဆက်ရပြန်အမသူတို့ကမနှက်ပြသွားမယ်ခင်ဗျတို့ခေါ်မသွားမှလေဟုတ်ကဲ့ဗျာဟုတ်တယ်ဗျာအဲ့ဒါငါမနှက်ပြန်ကမရိုက်သေးတာဘူးဟာမရဘူးလေမနှက်ပြသူ့နောက်ကိုလိုက်သွားပြီးလို့ရှိရင်တို့နှက်ပြလာမှာမဟုတ်ဘူးသူကဝေးသွားမှာဟုတ်တယ်ဝေးသွားမှာတနိုင်ငံလုံးပတ်ပြီးဖျားဖူးအောင်မှာနော်ခင်ဗျာဟေးတနိုင်ငံလုံးကိုပတ်ပြီးဖျားဖူးမှာဟုတ်တယ်ဒီကားနဲ့ဟုတ်တယ်ဘယ်နှစ်ရက်လောက်ကြာတိုက်တော့မကြပါဘူးသုံးနှစ်တယ်ပါဟေးသုံးနှစ်သုံးနှစ်ဟာဘာဖြစ်လဲအဲ့ဟိုအဲ့ဒါဆိုရင်ရပါတယ်ဟိုငါရတဲ့ကောင်ငါပြီးဘိုက်ပုံအောင်ထုတ်နိုင်ပြီးတော့ရိုက်လိုက်မယ်ဒီလိုကအေးဆေးသွားတာကွာနေအောင်နေအောင်မလုပ်ပါနဲ့ညီလေးကလည်းကွာဟိုတို့ကလေဟိုငါရဲ့လူချင်းတူတူဆိုရင်အဲ့ဒီကိုစားမီးတော့ငါမှာပေါ့ဒီလူနဲ့အဲ့လိုကကြောက်ဖို့ကောင်းတယ်မင်းလေကြောက်ရမလားကိုရချင်းတို့ဒီရတာငါကချက်ငါကချက်ငါမယ်နော်ငါမယ်နော်ရမလားရမယ်ရမယ်ရမ်းပြီးတော့ကဲကဲဟိုကားလားကားပဲငားမှာလားလူမပါဘူးလားကျွန်တော်တို့တရုပ်ဆောင်လုပ်ချင်တယ်ဗျာဟုတ်တယ်ဟုတ်တယ်မင်းတို့ကပါခြင်းလို့ပါခြင်းတော့ပါပါမှာပေါ့တကယ်နော်ဟာကိုလူတွေကိုအထည့်ရမှာပေါ့ဟုတ်တယ်မလားနေရာကောင်းကောင်းနဲ့နော်အပြင်အတိုင်းပဲမင်းကဒရိုက်ပါမင်းကဆက်ပဲရဟာအပြင်ကားပလိုက်တာအတိုင်းပေါ့ကားလိုက်တာဘယ်ကားပလိုက်တာပါလားလို့အပြင်တိုင်းအပြင်တိုင်းမင်းတော့မင်းကဒရိုက်ပါမင်းကဆက်ပဲရဟုတ်တယ်ငါလည်းမင်းတို့လေးပြုံးဆောင်ချေပါပေးအောင်ပါဟာပါလိုက်တော့ရောဒါလည်းမစိုးပါအဲ့ဒါအားပေးမယ်ပါပြီလေငါဂျာကြီးလေဂျာကြီးဆိုတော့တော့ဝတ်တော့ဖြတ်ဟမ်Darling soul ညနာဘာဖြစ်တာသွားပြီခင်ဗျာခင်ဗျာဘယ်တော့မှတုံးလို့ဘာမေရောခုန်ကြီးကလည်းကားပြတ်သွားမယ်ဟာကားပါလဲစဉ်းလိုက်တာဗျာဒါကခဏပြောင်းလဲဟုတ်ဟုတ်ဟုတ်ခိုင်းတာမဟုတ်ဘူးကွာဘာမလာပြပါဘူးဗျာဒီတော့လေးနဲ့ပြင်းလာပြင်းလာပြင်းလာဘာလို့ပြပါဘူးရပါတော့ရေပြေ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 ရေမင်းပြန်လာဘူးပြန်မလန်းစစ်ပြလာမင်းငါတို့လည်းဟာဘရောပါဆောင်းအောင်လို့ဟာသားကြီးရနေလားဟာအောင်မလို့နည်းနည်းရကမ်းဖို့ဟုတ်ကဲ့ဒါနောက်နေနေတဲမကောဟုတ်ကဲ့ 1 2 3 4စီဘောစီဘောပြရမှာဟာဘယ်စီဘောပြရမှာလဲမင်းကောင်မမောင်းဒီမှာရက်ထားလားဟုတ်တယ်ဟုတ်ပြရမှာမမောင်းဘူးလားမမောင်းဘူးမမောင်းလည်းပြေးဗျာဘာလို့ပြရမှာလဲအဆပယ်ရလားပတ်စံကြရမှာလေလက်ထဲမှာဒါလည်းမသိဘူးကျွန်တော်ဆပယ်ရမောလားဟာဟာပြေးလိုက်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 ပြေးမပြေးဘူးဒီချင်ကြီးပြေးလိုက်ကုန်ပေးလိုက်ပါဗျာ။ဟဲ့။တော့ပြီးတော့ငါ့ကိုပြန်ပေးနော်။အော်ပေးရင်မှလည်းပေးမယ်မပေးရင်လည်းပေးမယ်ဗျာ။ပေးလို့မရဘူး။ပေးလို့မရဘူး။ဘာပူပါနဲ့။အဲ့ပေးလိုက်တာခင်ဗျားကိုယ်တော်မများပါဘူး။ဟုတ်ကဲ့။ကဲကားစီရ။ခင်ဗျားအရင်တင်လို့။အဲ့လိုမလို့။ဟုတ်ပြီ။အဲ့ကားလေး။အဲ့ကားလေး။ကားကားလုံးမလို့စဉ်းတယ်လို့။အလုံးမကြော။ကဲတပိနေတပိနေ။ 1 2 3 4 and 6
ကိုနေရဖို့
လူလိုသားလိုကိုမောင်လေးအရင်ခောက်ခောက်နေလို့ချစ်ခင်ကျင်လာတယ်ဆိုတာကျွန်တော်လို့သိပါတယ်ဗျာဒီမဖြစ်စလောက်ကိစ္စလေးကိုကျွန်တော်တို့ခွင့်လွှတ်ပေးပါနော်ဘာဘာပြောလဲမဖြစ်စလောက်ဟုတ်လားဟမ်အမလေးဦးလေးရပြောထွက်လိုက်တော့မဖြစ်စလောက်လေးကျမဆိုင်ဆိုင်လုံးရကြမရှိအောင်ပျက်စီးသွားတော့ဦးလေးမယုံရင်လာကြည့်ပါတစ်ခါမှရကြမရှိတာပါဟဲ့ညီတော်ကမကြည့်ရဘူးညီတော်ကထောင်ချမယ်ရကျွန်တော်တို့ထောင်ချမယ်ဟုတ်တယ်ဘင်းလုံးကလုံတာဟုတ်ကွာလုံးမကောင်းအောင်မိုင်းနဲ့ဟာလူချတော့မကောင်းမှမိုင်းနဲ့အဲ့လိုမလုပ်ပါနဲ့ဗျာဒီကိစ္စနဲ့ပတ်သက်ဒီလိုရှိပါတယ်ဒေါ်စင်နေရကြီးတဲ့ငွေစီငွေတဲ့မှုပပျောက်စီတဲ့ယုံနေမရောက်ခွဲနဲ့ကျွန်တော်အိမ်မာနေပြီးသွားရင်ကောင်းတာပေါ့ဗျာဟုတ်ရွှေကဗျာခဏကိုတို့ဟာခင်ဗျာဒီကိုဘောက်ကြောက်လာဩဒီကလေးတွေတရင်ကြားလို့ကျွန်တော်လာခဲ့တာပါဟုတ်တူတူလေးတွေဆိုတာကလည်းတူလူသားလို့ကျွန်တော်ဆောက်ရှောက်ထားတဲ့ကလေးတွေပါတို့လွန်နေဆိုတော့ကျွန်တော်သိပါတယ်နောက်ကိုဒီလိုမဖြစ်အောင်သူတို့နှစ်ယောက်ကျွန်တော်ဆုံးမပါမယ်ကျွန်တော်အာမခံပါလေဗျာအမေရှင်ရဒီစကားမျိုးပြောအောင်ကျမစိတ်မှာဘလောက်ပျက်စီးဆုံးရှုံးသွားလဲဆိုတော့သိလို့လားဟမ်ပျက်စီးတာကိုသိလို့လားဟုတ်ပါပြီအဲ့ဒါကိုကျွန်တော်တာဝန်ယူပါတယ်ကျွန်တော်ကပဲအားလုံးကိုစိုက်ရုံပေးပါမယ်ဗျာကျေးဇူးပါအဲ့ဒီလိုဆိုလည်းမဆိုးပါဘူးဗျာအယောယူကြီးကျင်တတ်လိုက်ပါအိုးအယောပြန်ရလဲကျမတော့မကျင်တတ်နိုင်ပါဘူးဒီနေ့ကောင်ထောင်ချပါဦးကျမကျင်းတယ်မှာတရားဆွဲပြီးထောင်ချမှာကျင်းတတ်မယ်ဆိုတော့ရှင်းနေပြီပါလေငားပြီးတော့တန်တရားကြီးရှေးကုန်မှာပေါ့ဒေါ်စင်နဲ့ရယ်အယောယူပြီးတော့ပဲကျင်းတတ်လိုက်ပါဗျာဥဒီလုံးပြောတာမှန်တယ်ဒေါ်စင်နဲ့အယောယူလိုက်ပါစိတ်ညစ်တာပါပဲအင်းလေအခုမှတော့ဘာတတ်နိုင်ပါလဲဥလေးကလည်းဒီလိုပဲဖြစ်စီခြင်းတယ်ဥဒီလုံးကလည်းအယောပေးမယ်ဆိုတော့ကျမဘက်ကရှော့ရတော့မှာပေါ့ဦးဒီလုံးကယောမာတော့တိတ်ကြပါတယ်နော်ယောက်ျားစကားပါဗျာမယောနိုင်ရင်လူကိုပါတိတ်လို့ရဘာပြောလဲမယောနိုင်ရင်ပြောတာနော်ဦးနှစ်ဖက်ကျေနပ်ပြီဆိုရင်လည်းပြန်နိုင်ပါဗျာဘောဆိုင်နဲ့နော်ဒီခါရလိုက်ခဲ့နော်ဟာအယောပြေးမလို့ဟာစကားပြောတော့မရှိဖြစ်နေကြွကြွနေနေရှေ့ရအောင်ဟဲ့ဟုတ်ကဲ့ဆိုင်နဲ့ရပြောသေးတော့เอ้ยฮะถ้าซื้อไซมาซุนซุนเนี่ยสันนี่ไม่หยอกได้บ่ครับบ่ไม่หยอกได้หนอไอ้กะฮะไอ้กะบาเลยโอ้ซุซุอ่ะงาอุษางาปิสิงาไปน่ะน้อยอ่ะซุซุอ่ะนี่งาลุอะยะถองๆมอมๆเนี่ยบะละกางๆก็ไปใส่มาซะมาสันนี่โดหนับไปซุซุเองดิตั้วจ้าเราญาติมาหมูเนาะโอ้ดิมามะเทนแน่หนอลูนันไปจ้วยโจเลงซัวชื่อเดตะละบ่เพิ่นอะละบ่เพิ่นจ้วยอ่ะตูโดขွေล่ะเว้ยလူကတော့ဟဲ့ကောင်မဟုတ်လေလူရင်းလူလဲခွေခွေမှာပေါ့လို့တော်ပြီမပြောနဲ့အဲ့တော့ငါပြောတာလားအဲ့တော့ဆိတ်ဘူးလားသွားမယ်ခိုးချိန်လောက်ဆိုခွေတောင်ခွေနေလောက်ဆိုသွားမယ်လို့ပြောကြပြောတာပါသွားတော့တော့ပဲဒီကူပဲဟာဒါနဲ့ဆန်နီကဘာလို့လျော်ကြလိမ့်လို့နေရလဲဟမ်ဆန်နီကအခုလမ်းပေါ်ရောက်နေရမလားမိန်းကလေးဆိုရင်စော်ကားကျင်တဲ့ယောက်ျားတွေပေါ်လို့အဲ့ဒါကိုကိုကိုကာကွယ်ရဲ့အနေနဲ့ယောက်ျားလေးဟန်ဆောက်ထားအေးရောမပြောင်းတော့လားဆန်နီကရောတရင်မဖေးတရီယာဘာမှမရှိရဲ့ဒါနဲ့ခုမောင်နှမနှစ်ယောက်ရဲ့မျက်နှာကိုအန်ဂျင်လုံးလို့အိမ်ပြန်ဖို့တော့မစဉ်းစားကြပါဘူးကဲကိုကိုရေစိတ်ညစ်လုံးလို့ဘိုင်းပေါက်ပြီးလေအိမ်မလေးနဲ့ထားတော့ထားတော့မထားဘူးကွာဟောဒီမှာအတော့ပါတယ်ဟင်တော့ဘယ်ဘယ်ရရလဲဘယ်ရမှာလဲပတ်စံမရှိလို့လေမဆိုင်နဲ့ဆိုင်လည်းမသွားရဘူးဗျာဟုတ်ကဲ့ဒန်းထိုက်ကကန်ထရီစတာအတုပ်ဆိုင်ကနေအကျွေးဝယ်လာမင်းမလို့အဲ့ဒါရခဲ့တာနော်ဆိုင်ရှင်ကိုပြားကြီးကအပေါက်ကဆိုးပါဆိုးတယ်ဟုတ်တယ်ငါတို့မောင်းထုံးတာဟုတ်တယ်ဒါကလည်းပြောဦးဝယ်လာတယ်ဆက်ဆက်ဆက်ညီလေးရောဒူဘောကလည်းဆိုးပါတယ်ကွာကားပိုက်ဘူးပိုက်ရှင်းအောင်လာလိုက်တော့ငတ်နေလို့ဘိုင်ပိန်ဖြစ်တွေးကြည့်ရင်းရှင်းစရာကြီးဟုတ်လားဟုတ်တယ်ဗျဒါမဲ့ရင်းစရာကောင်းတဲ့ကျွန်တော်တို့ဘဝလေးကိုယောက်ျားလေးဟန်ဆောင်ရတဲ့ကောင်မလေးတရားကောင်ဝင်ပြအောင်ဝင်လာသေးတယ်ဗျာကဲလောက်ပြီလူချောင်းဟေးဒီမဲ့တက်ခဲ့ရ
ไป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 ไ
ဘောကြီးမဟုတ်တော့ဘူးဘောရှုပ်ဩဘိုင်ရှုပ်ပြောတာလေတောင်လုံးအကြီးလို့တောင်ကြီးဖြစ်သွားပြီဩမေရတောင်လုံးအကြီးတော့တောင်ကြီးအဲ့တော့မေရဖင်လာမြန်တောင်ကြီး yes မေရတောင်ရင်းနဲ့မြန်ပတ်နေလေမေရဖင်လာမြန်တောင်ကမပြောတော့တော်ပြီဒါတော့ဘယ်ကောင်မှအန်ဒါဝါဒကင်မရာမန်လုတ်ခဲ့တာမပါသေးဘူးနော်ဟောဘယ်ကောင်မှအန်ဒါဝါဒလည်းချုပ်တယ်ဟုတ်လားဘယ်ရှုပ်ပြောတာလဲအန်ဒါဝါဒဆိုတာရေအောင်မှာရိုက်တဲ့ကင်မရာမန်ကိုပြောတာဟိုအဲ့လောက်တောက်ပြီးအဲ့လောက်နားကြီးတဲ့ကောင်ရေအောင်တဲ့ဆေးရိုက်တော့နစ်တယ်ဆိုတာအခုတော့နားကြီးမှာမဟုတ်တော့ဘူးဟောကဲထားလိုက်ပါလားဟာကြီးရောမင်းရောဘွာအောက်ကစိတ်စိတ်အပေါ်ကစိတ်စိတ်အလေကစိတ်စိတ်အနောက်ကစိတ်စိတ်နဲ့မင်းတို့မင်းမမြအစိတ်ညာကနေလားအေးတိုင်မပြောက်အာရမေဘိုင်းရှောင်းရောင်းလာလေ။ဟောမဟုတ်ဘူးကွာ။ဘူကောင်းစားရတယ်ဘူပြီးတော့ကိုရံကိုကတက်ပတ်ဆိုရတယ်ဘာလွာကြွားတာလဲလို့မေးတာ။ဟာ။လို့ကွာ။မင်းတို့ရှိရအကူကြီးတခုတောင်းကြလို့။မင်းကမဟုတ်တာမပြောနဲ့လို့ရ။ဒီမှာငါတို့ကစားနေတာမရှိဘူး။အကျွေးဝယ်စားနေရတာ။ကားငားမယ်ဆိုတော့ရတယ်။အေးဟဲ့မင်းကားငားမယ်ဆိုရင်တော့ဗာနော်မင်းဓာတ်စီရင်ဖြစ်ပြရမှာနော်။နှမဆိုလို့ရှိရင်မင်းကားဒီနေရာရွေးမှာမဟုတ်ဘူး။ကားငားမလို့မဟုတ်ပါဘူးကွာ။မနေ့ဖြန်ငါ့အစီမင်္ဂလာဆောင်မှာမင်းတို့နေအောင်မီတို့မန်တို့လုတ်ပေးရမယ်။ငါတို့ကမီတို့မန်တို့လုတ်ရမယ်။ပတ်စံပေးမှာပဘာလည်းကဇန်ကြွလိုက်မှာဒီနေ့ကမအောင်ပါတယ်တမာဒီဝ၎င်းနဲ့မြတ်ညာခဗျာအတွင်း30ခဏမင်းအပြင်30ခဏမင်းအရန်30ခဏမင်းနဲ့ဂျောင်းမျိုးဂျောင်းရားနေညက်နေတော့မင်းညာတားတော်လေးတို့ကိုဒီတိုင်းကြည့်နေကြပါနဲ့လို့နော်ကောင်းအော်တာလေးရအောင်မဆတော်မူပါကောင်းအော်တာမရရင်လူအော်တာလိုက်ရပါတော့မယ်လို့ပါပါအော်လားညက်ကြပါလိုက်မယ်ကွာအကောင်ဟိုမှာစတင်ခေါ်နေတာဟာစန်နီကောင်းတော့တယ်ဟာဟဲ့ကဟဲ့ကတွေ့တယ်မလားငါပါမပြီကွာဟာကျုပ်နဲ့နေမလာပါဗျဘယ်သူမှမမဆန်နေမလားသူကဖျားဖို့သွားမ
ไอ้เลยเจ้าฉันเราเสียเพียงแล้วเนี่ยอาชีพอะไรเนี่ยที่ก็ยี่วันเด็ดเด็ดนี่จ้ะเลยฮะเอาเอาไปเลยใครเนี่ยลูกบ้านพี่บุญมามาเลยขมิ้นว่าเนี่ยกูกันอะไรจะรู้ยังไงกูไม่จะรู้ยังไงนั่นแหละบ้าบ้าเบี้ยวเลยเด็ดเด็ดทำไมล่ะเก็บมาเลยไอ้พี่เลยรู้ยังไงบ้าบ้ามาบุญเนี่ยเขาก็เจ้าเจ้าหนูนี่ข้ากวยเท่าไงอ่ะสูเรียกไก่ฮึเดี๋ยวยกข้ากวยข้ากวยเจ้าหนูนี่ข้ากวยเท่าไงอ่ะยิ้มเป็นชิ้นเนี่ยเจ้าหนูโอ้ไม่เสร็จไปเด็กข้างหน้าเต็มสับไปมาพี่บาร์เลยเจ้าหนูลูกคู่ชอบชิ้นนี่เด็กเนี่ยหรอวะเป็นยังรู้เป็นยังรู้แล้วไม่แล้วไม่มาบ้างครับเนี่ยอะไรบุรุษเดียวมั้งเฮ้ยเจ้าหนูที่ที่จะจับเบี้ยวไหมโซยเจ้าหนูลูกดูดีอ่ะกระบะสิด้วยมาเฮ้ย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 เฮ
အုံနာဆိုတော့အကောင်းနေအုံပြီးဘိုက်တွေနာတော့ဒီကားကိုစီးလို့ကောင်းရဲ့ရှိပြီဗျာဒါပေါ့ဝင်းချုပ်ဘာတွေတိုးနေတာလဲဘာတွေပြက်နာလဲလို့ဟုတ်လေအုံနာအုံနာဆိုတာအင်္ဂလိပ်စကားဘိုက်ရှင်လို့ပြောတာဩ sorry i'm sorry ဘာမှမသိဘူးလားဗျာခင်ဗျားကလည်းလုံးကြပါဘူးဗျာအဲ့ဒါဆမီယာစစ်ရဟောက်တာပဲဆမီယာစစ်ကရဟောက်တယ်ဗျာနေခိုင်းခရခဏနေသူ့မေုံးမယ်အခုဒီကားယူဘလို့ပိုင်ဆိုင်ခဲ့တယ်ဆိုတာပြောပြဦးခင်ဗျာဒီလိုကျွန်တော်ကထိန်တော့ကစိန်ပေါ်ပါလိမ့်မပြောပါဘူးခင်ဗျာကျွန်တော်နာမည်ကျွန်တော်နာမည်ဟုတ်ကဲ့ခင်ဗျာဒီကားကြီးအကြောင်းကိုပြောရမယ်ဆိုရင်ကျွန်တော်အဖေဦးငွေဘောအကြောင်းကစရပါလိမ့်မယ်ဩဖေးဦးဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်အဖေဦးငွေဘောဆိုတာကကျွန်တော်အမေယောက်ျားစစ်စစ်ပါအရင်မှာအရင်မှာမလိမ့်ပါဘူးယောက်ျားအတုလိုရှိသေးလားဟုတ်ရှိရမလားယောက်ျားအစ်စ်ဆိုတော့အတုရှိလားမရှိဘူးမရှိဘူးကြောက်မရတယောက်ပဲယူထားတာဟာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့မသိလို့ပါမသိလို့ပါဒါပေမဲ့ဗျာကျွန်တော်အမေရောကျွန်တော်မွေးပြီးပြီချင်းဆိုတယ်လို့ပဲဆုံးသွားခဲ့တာဗျာအကုန်နင်မြိုက်တယ်ဗျာဘီးဖအကြောင်းပြောတာညနာမှာချွေးနေတယ်ဆိုတော့ဘသူသနာမှာလားအလိုအီလားလုံလုံတော့ကြည့်ရအေးဒါမျိုးမှာနော်ဟုတ်တယ်နော်နားပါတော့ချွေးနေတော့မရဘူးလေအေးတိတ်လိုက်သေးတာပဲကွလာသွားရင်မလားအဲကြောက်စရာကောင်းအောင်ချောပါလေခင်ဗျာဟုတ်တယ်ဟုတ်ပါဘူးအမေတမထူးထူးဆန်းဆန်းလေးလာသွားတယ်လို့ပြောတာခင်ဗျာအာပြိတ္တမခင်ဗျာကျွန်တော်တို့ဒုတိယကမ္ဘာစစ်တမ်းရကားနဲ့အုံနာနဲ့အခုမှ1ဆက်ပါခင်ဗျာအမတော့ပါဘူးမတော့ပါဘူးခင်ဗျာအော်ဒါနဲ့အခုအဲချွေးနေရတယ်ရတယ်မတော့ဘူးခင်ဗျာကျွန်တော်ချွေးတယ်လဲလာတယ်ခင်ဗျာအခုဒါနဲ့ကျွန်တော်တို့အင်တာဗျူးလေးနည်းနည်းဆက်လိုက်ရအောင်ခင်ဗျာအကောင်ကဒီကားကြီးကိုဘယ်ကြီးရဲ့ကျက်နယ်ဝယ်လဲဆိုတာကိုသိပြစီခင်ဗျာဟုတ်ဒီကဘာခင်ဗျာကျွန်တော်ဖေကကားပေးသွားတဲ့အတွက်ဒီကားကြီးကိုကျွန်တော်အမှုရိုက်တာပါခင်ဗျာအော်အကောင်ဖေကတထိပ်ပေါ့ဟုတ်ဟုတ်ပါဘူးအော်မဟုတ်ပါဘူးခင်ဗျာကျွန်တော်ရဲ့ဦးလေးကဟိုလေလဲသမားပါခင်ဗျာလဲသမားတော့ရိုးလဲသမားမဟုတ်ဘူးရွာလုံးကျုပ်ကောက်စိတ်ပြိုင်ပွဲမှာရွှေတစိမ့်စုကိုထိုက်ထိုက်တန်တန်ရတဲ့လဲသမားပါခင်ဗျာကျွန်တော်ရဲ့ဘာကြီးပုံဒီမှာအကောင်းကြီးမှရှိရခင်ဗျာအဲကျွန်တော်အမျက်တလုံးနဲ့ချိန်ထားတာပြီးရိုက်သွားတော့ပြီးအသေးချာရိုက်သွားဟုတ်ကဲ့ဟုတ်ကဲ့ဒီလိုခင်ဗျာဟိုကျွန်တော်ညီလေးပြောတာအလုံးမှန်ပါလေခင်ဗျာကျွန်တော်တို့ကမချမ်းသာပါဘူးခင်ဗျာလဲသမားမျိုးရိုးစစ်စစ်ပါခင်ဗျာကျွန်တော်လည်းမပြောပါဘူးခင်ဗျာအကိုဘလို့ပိုင်ဆိုင်ခဲ့တယ်ဆိုတဲ့အကြောင်းကိုသိပြစီခင်ဗျာဒီလိုပါခင်ဗျာဆုံးနေတာငကိုတည်းပြဲကုန်ဒါမိနေကြရတယ်မင်းပဲများပါလို့ဒီတော့ပါကျွန်တော်ကဟာဒီခါခွေး1500ချက်ကြီးပိုက်ဘူးကြီးရဲ့အုံနာပါအော်အုံနာဆိုတော့ခေါင်းနဲ့အုံပြီးဘိုက်တွေနာတော့ဒီကားကိုစီးလို့ကောင်းရဲ့ရှိပြီဗျာဒါပေါ့ဝင်းချုပ်ဟာဒီတိုးနေတာလေဘာတွေပြက်နာလဲလို့ဟုတ်လေအုံနာဆိုတာအင်္ဂလိပ်စကားဘိုက်ရှင်လို့ပြောတာဩ sorry i'm sorry ဘာမှမသိဘူးလားဗျာခင်ဗျားကလည်းလုံးကြပါဘူးဗျာအဲ့ဒါဆမီယာစစ်ရဟောက်တာပဲဆမီယာစစ်ကရဟောက်တယ်ဗျာနေခိုင်းခရခဏနေသူ့မေုံးမယ်အခုဒီကားယူဘလို့ပိုင်ဆိုင်ခဲ့တယ်ဆိုတာပြောပြဦးခင်ဗျာဒီလိုကျွန်တော်ကထိန်တော့ကစိန်ပေါ်ပါလေမပြောပါဘူးခင်ဗျာကျွန်တော်နာမည်ကျွန်တော်နာမည်ဟုတ်ကဲ့ခင်ဗျာဒီကားကြီးအကြောင်းကိုပြောရမယ်ဆိုရင်ကျွန်တော်အဖေဦးငွေဘောအကြောင်းကစရပါလိမ့်မယ်ဩဖေးဦးဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်အဖေဦးငွေဘောဆိုတာကကျွန်တော်အမေယောက်ျားစစ်စစ်ပါအရင်မှာအရင်မှာမလိမ့်ပါဘူးယောက်ျားအတုလိုရှိသေးလားဟုတ်ရှိရမလားယောက်ျားအစ်စ်ဆိုတော့အတုရှိလားမရှိဘူးမရှိဘူးကြောက်မရတယောက်ပဲယူထားတာဟာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့မသိလို့ပါမသိလို့ပါဒါပေမဲ့ဗျာကျွန်တော်အမေရောကျွန်တော်မွေးပြီးပြီချင်းဆိုတယ်လို့ပဲဆုံးသွားခဲ့တာဗျာအကုန်မင်းမြိုက်တယ်ဗျာဘီးဖအကြောင်းပြောတာညနာမှာချွေးနေတယ်ဆိုတော့ဘသူသနာမလားအလိုအီလားလုံလုံတော့ကြည့်ရအေးဒါမျိုးမှာနော်ဟုတ်တယ်နော်နားပါတော့ချွေးနေတော့မရဘူးလေခိုင်းရတိတ်လိုက်သေးတာပဲကွလာသွားရင်မလားအဲကြောက်စရာကောင်းအောင်ချောပါလေခင်ဗျာဟုတ်တယ်ဟုတ်ပါဘူးအမေတမထူးထူးဆန်းဆန်းလေးလာသွားတယ်လို့ပြောတာခင်ဗျာအာပြိတ္တမခင်ဗျာကျွန်တော်တို့ဒုတိယကမ္ဘာစစ်တမ်းရကားနဲ့အုံနာနဲ့အခုမှ1ဆက်ပါခင်ဗျာအမတော့ပါဘူးမတော့ပါဘူးခင်ဗျာအော်ဒါနဲ့အခုအဲချွေးနေရတယ်ရတယ်မတော့ခင်ဗျာကျွန်တော်ချွေးတယ်လဲလာတယ်ခင်ဗျာအခုဒါနဲ့ကျွန်တော်တို့အင်တာဗျူးလေးနည်းနည်းဆက်လိုက်ရအောင်ခင်ဗျာအကောင်ကဒီကားကြီးကိုဘယ်ကြီးရဲ့ကျက်နယ်ဝယ်လဲဆိုတာကိုသိပြစီခင်ဗျာဟုတ်ဒီကဘာခင်ဗျာကျွန်တော်ဖေကကားပေးသွားတဲ့အတွက်ဒီကားကြီးကိုကျွန်တော်အမှုရိုက်တာပါခင်ဗျာအော်အကောင်ဖေကတထိပ်ပေါ့ဟုတ်ဟုတ်ပါဘူးအော်မဟုတ်ပါဘူးခင်ဗျာကျွန်တော်ရဲ့ဦးလေးကဟိုလေလဲသမားပါခင်ဗျာလဲသမားတော့ရိုးလဲသမားမဟုတ်ဘူးရွာလုံးကျုပ်ကောက်စိတ်ပြိုင်ပွဲမှာရွှေတစိမ့်စုကိုထိုက်ထိုက်တန်တန်ရတဲ့လဲသမားပါခင်ဗျာကျွန်တော်ရဲ့ဘာကြီးပုံဒီမှာအကောင်းကြီးမှရှိရခင်ဗျာအဲကျွန်တော်အမျက်တလုံးနဲ့ချိန်ထားတာပြီးရိုက်သွားတော့ပြီးအသေးချာရိုက်တော့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုခင်ဗျာဟိုကျွန်တော်ညီလေးပြောတာအလုံးမှန်ပါလေခင်ဗျာကျွန်တော်တို့ကမချမ်းသာပါဘူးခင်ဗျာလဲသမားမျိုးရိုးစစ်စစ်ပါခင်ဗျာကျွန်တော်လည်းမပြောပါဘူးခင်ဗျာကျွန်တော်အဖေရလေရထားတဲ့စဘာလေးကိုမြို့တက်ရောက်မယ်ဆိုပြီးမြို့အလာမှာဟာဒီပိုက်ဘူးချက်ကြီးကားကြီးနဲ့တိုက်ပြီးကားကနေဆိုပြီးစုံသွားလို့အဲ့ဒီကားပိုင်ရှင်ရလေအဖေအတွက်ရောစရာမရှိလို့ဟာဒ
ီကားကြီးကိုပြေးလို့ကျွန်တော်အမွေရထားတာပါကျွန်တော်တိမ်မပြောပါဘူးခင်ဗျာ။အော်ဒါဆိုရင်အဖေ့ရဲ့အမွေအစ်စ်ပေါ့။ဟုတ်ပါတယ်ခင်ဗျာ။ညီလေးဟောညီလေးလောက်လောက်လောက်ညီလေးမေမေလောက်ပြေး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 ညီလေးညီလေးရဲ့နာမည်လေးတိပြရစီခင်ဗျာကျွန်တော်မောင်လူကျော်ပါလူသားလုံးလေးဆိုင်မေးစာကြီးကမေးပါဖြစ်နေတယ်မဟုတ်ဘူးမဟုတ်ချွေချွေချွေတာအမချွေမတော့ချွေမတော့ချွေမတော့ကျွန်တော်တော့တဘောအတိုင်းမကောင်းဘူးဘေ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 းမြန်မာဦးကျော်ဦးကျော်ဟင်ရုပ်ရှင်ကားနဲ့တူပါလို့လူသားလုံးလေးစားတယ်အော်ညီလေးရဲ့ဘဝရဲ့ပန်းနိုင်အဲ့ဒါလေးတိပြရစီခင်ဗျာကြည့်ပါလေကျွန်တော်တော်တော်မြင့်မာမာထားတာပါခင်ဗျာကျွန်တော်နိုင်ငံသားမှာကျွန်တော်ပကံစီးမယ်ခင်ဗျာဘာကမမဟုတ်လေမင်းဆေးဆေးကြောင်နိုင်ငံသားမှာကျွန်တော်ဆေးကြောင်တက်မလို့ဆိုပြီးတော့ကျွန်တော်ရှိရလေးတွေစုပြီးမြို့တက်လာပြီးအခုဒီကောင်းမှနေတာအော်အဲ့ဒီအချိန်ပါဗျာကျွန်တော်ရဲ့ passport ကိုလေကျွတ်ဒီကောင်းမှရှိရကျွတ်ဆုံးပြေရောက်ကကိုက်သွားတယ်ဦးကြီးကတောက်လာဦးကြီးကဟမ်ခင်ဗျာရောက်ကအဲ့ကျွတ်နဲ့တော်တော်ဆင်နေလို့ဗျာမဆင်ပြားလားဗျာကိုရီးယားမင်းသားလီယောင်ချင်းနဲ့တူတာမနေ့စပင်းအောင်ချလာတာတဲ့တူရကျွတ်တိတ်လာကြတယ်ကမေမြန်မေအော်အဲ့ဒါနဲ့ဒီကားပေါ်မှာအခုနေဖြစ်သွားတယ်ဗောဟုတ်တယ်ခင်ဗျာဒီကားပေါ်မှာအော်အဲ့ဒါဆိုရင်ဒီကားကိုအိမ်လောက်ပြီးနေကြတာဗောဟုတ်တယ်ခင်ဗျာအော်ကျွန်တော်ကြောက်ပြီလေကျွန်တော်ကြောက်ပြီလေခင်ဗျာအဲ့တော့နိုင်ငံညားမှာကျွန်တော်တို့ကားကိုအိမ်လောက်ပြီးတော့နေတဲ့မိသားစုတွေရှိတယ်အဲ့ဒါဆိုရင်အခုတော့ညီကိုနေတော့ foreign style နဲ့ဒါဒီဇိုင်းနဲ့နေကြတာဗောဟုတ်ပါဘူးခင်ဗျာခင်ဗျာကျွန်တော်တို့မှာနေစရာအိမ်မရှိတော့ဘူးမဟုတ်ဘူးလေကျွန်တော်ပြင်မယ်လေကျွန်တော်မေးနေရလေဥမ္မာမဟုတ်လေအိမ်မရှိတာငါလေလက်ကနေတာမင်းလေအိမ်နဲ့ပတ်သက်ရင်ငါပြေးရမှာလေအော်အေးရတယ်ဒီပြေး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 တော့ပါခင်ဗျအဲကျွန်တော်ပြန်ဆုံးသွားတော့အဖေရဲ့ကျွေးတွေအများကြီးချင်ရင်ခဲ့တယ်အဲ့ဒီကျွေးတွေကိုအိမ်နေလေတွေရောင်းပြီးဆက်လိုက်ရတော့နေစရာအိမ်မရှိတော့ဟောဒီကားပေါ်မှာနေရပါခင်ဗျအဲ့လိုဟိုဒီကားပေါ်မှာဟိုနေကြတယ်ဒီကားမှာအိတ်ကြတယ်စားကြတယ်သွားကြတယ်ဆိုတော့ဒီကားနဲ့ဟိုအကိုတို့ဘဝနဲ့တစ်ထက်တည်းဖြစ်နေဟုတ်တစ်ထက်တည်းပါဟုတ်တယ်နော်အဲတစ်ထက်တည်းဖြစ်နေတော့ဒီကားနဲ့သွားနေတဲ့တောက်လျှောက်မှာအကိုတို့ညီကိုနှစ်ယောက်နဲ့လीဒီကားနဲ့မှတ်မှတ်ရရအမှတ်တရအဲအဲ့ဒါအဲ့ဒါထူးထူးဆန်းဆန်းလေးတွေရှိရင်ပြောပြပါလားဟလာကျွန်တော်ပြောမလို့ဖြစ်နေရလဲကျွန်တော်ပြောမယ်ဩကျွန်တော်မှတ်မှတ်ရရထူးထူးဆန်းဆန်းလေးတွေရှိရင်အဲကျွန်တော်ပြောမယ်ဩသဒိုးသားကသဒိုးသမီးကိုသွားတောင်းတဲ့အဖြစ်ဖြစ်အဲ့ကြီးရတယ်ဟိုအဲ့အကြောင်းကဒီလိုရှိပါတယ်ခင်ဗျတနေ့မှာဒီအိလာဒီနေလေလေဒီအိလာလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါလာစစ်စစ်လာစင်ရစင်ရစင်ရကြည့်လို့လည်းရတယ်။ဟာကြည့်လို့ဖြည်းဖြည်းလို့ပါ။ဟဲ့နင်ရလေး
မလေးမတန်းကျူးစီးပဲရမယ်မှာဟမ်အဲ့မြောင်းလေဘာပြဲပြဲလေးနဲ့မှဘလူတော့၃000ရောက်နေပြီလေတော်တော်လက်ပါလေဒီမထုတ်ကြည့်ပါဝင်ကောင်းပါလေဒီဟာလေးလာပြီရက်ကခွေးတော်တိုက်မှာမဟုတ်ဘူးမကြီးဘာလူအိတ်တွေကလူအိတ်တွေမမြင်ဘူးလားဘာခွေးတော်တိုက်မှာမဟုတ်ဘူးလားအများတထုံးလုံးနဲ့ထုတ်နေရအောင်ဒီကောင်ကဘသူကရောက်မယ်ပြောလို့လေဟာပြောတာညီမကြီးပြောဒီမကြီးကဘာလို့ပြောရလဲဟဲ့ပြောပါပေါ့ပြောပါပေါ့မင်းတို့တွေငါ့ချွေးကိုလေတနေ့ပေးမယ်တနေ့ပေးမယ်နဲ့ဟမ်ရေရွှေညရွှေရွှေလာဘယ်ကြမ်းနေပြီးမခံနိုင်တော့ဘူးအဲ့တော့ဒီကောင်ကိုပိတ်တဲ့ချိန်နဲ့ရောင်းစားဖို့ချက်ကောင်ကိုခေါ်လာပါလားချာအဲ့လိုလိုမလုပ်ပါနဲ့မိုင်းနဲ့မိုင်းနဲ့ကျွန်တော်တို့ကဘုံမှာပြစ်တာတွေစေနာတွေရှိတယ်ဆိုတော့ကျွန်တော်တို့သိပါတယ်ဟမ်မရှိပါဘူးမရှိပါဘူးအမလေးငါဘသူ့ဟောမှာမြစ်တာစေနာမရှိလို့တယောက်တည်းအပြိုကြီးလောက်လာပုတ်ပုံကလည်းဘသူ့မှာစေနာမြစ်တာမရှိဘူးအေးမရှိရစေနာမြစ်တာလေးရှိတာပြီကျွန်တော်တို့နှစ်ယောက်ချင်းမှာအဆုံးခံပါလားဟမ်ဘာပြောလဲအကျွေးတွေမယူပါနဲ့တော့အဆုံးခံလိုက်ပါတော့လို့ပြောတာပါနေတော့စကားပြောတာကြည့်ပြောနော်ဒီမှာအဆုံးခံစရာအကြောင်းလည်းမရှိဘူးညီတို့နဲ့ငါနဲ့လည်းဆွေမျိုးမတော်တဲ့အတွက်နော်ရှင်းရှင်းလေးပဲပေးပေးမပေးငါအကြောင်းသိမယ်ဟောဆွေမျိုးဒါဆိုလည်းဆွေမျိုးတော်လိုက်ပါလားကျွန်တော်ရဲ့အကောကလည်းယူယူလေးပဲဟာနော်ဟာအော်မလာမလာကိုကိုအကိုကြီးကငါမပေးလားမပေးဘူးလားပေးမယ်ပေးမယ်ပေးပေးမလို့ဥမာအကိုကပက်ဆက်သွားရှာနေတယ်ဒီမှာလာပြီလာပြီမတည်လားလာပြီလာစင်းလာစင်းလာလာပါလားမိုင်းနာဟုတ်တယ်လာလို့ပါလို့ပါလားမလေးငါနဲ့လာနေကြကျွန်တော်ပြောပါရဲ့ကျွန်တော်ပြောတဲ့ကိစ္စလုံးလိုက်တော့ဟဲ့မလုပ်ပါမလဲဟုတ်အပြူကြီးနဲ့လူပြူကြီးကိစ္စလေယူလိုက်ကြတော့ဟာမင်းရလေဒါကြီးနဲ့မြန်ဟင်းဟဲ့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 ဟာငါပတ်ဆက်လာတော့ပေးနေမပေးနေတော့ကောင်းတာတချွတ်ဆိုင်ပို့တော့မင်းဟာမိုင်းနဲ့အလုံးမလုပ်ပါနဲ့မိုင်းနဲ့ဟာမိုင်းနဲ့ကျွန်တော်အကျွေးဆက်တယ်လို့လေအခုကျွန်တော်ပတ်ဆက်သွားယူလာဟုတ်တယ်ငါဥစ္စာချီးမယ်ဆိုကျွန်တော်သွားလိုက်တာအခုပေးလိုက်လားကြောက်ဘူးဖြစ်ကျွန်တော်လေတော့လေးရအောင်အမခံမယ်လို့မရှိလို့ဟာညတော်တော်ညံ့ပါလားအဲ့ဒါဆိုရင်ဘယ်လိုလုပ်ကြမလဲညတို့ငါဆက်ပြီးတော့မဆောင်နိုင်တော့ဘူးတီးလည်းမခံနိုင်တော့ဘူးအဲ့ညတို့ကောင်းညတို့ဘာဖြစ်လို့ရန်ပြစ်နေကြတာလဲဒီမှာလာလာကြည့်နေမှာချွတ်တော့ငါခေါ်လာဒီဘာမှလုပ်မနေနဲ့ချွတ်တာညလက်ထုံးငါဒီကောင်းပေးလိုက်တော့မယ်နော်ညကနေလားအဆုံးစင်လိုက်ဘိုင်းနဲ့မလုပ်ပါနဲ့ဗျာလုပ်မယ်လုပ်မယ်ဘိုင်းနဲ့မလုပ်ပါနဲ့လုပ်ပါပဲကဲခါလို့ရတယ်ဗျာရတယ်အဲ့လေဟာတွေ့ရမလားအဲ့ဒီလူမျိုးအတန်ကျဲကျဲပြောမှပဲဒင်းရပတ်ဆံကိုရှော့ရှော့ရှူထုတ်ပေးတော့ရှိပါလေအလကားစားလားယောတော့စီမလားကလေမပေးဘူးဘာကြီးလဲလားချွေးပြန်ရင်တော့တုတ်လိုက်အောင်လို့ဟမ်ငါပတ်ဆံမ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 လို့ခဏမပြောနဲ့တမနစ်တစ်ဆက်ခါတော့ငါမဆောက်နိုင်တော့ချွတ်တာဘယ်လိုဖြစ်ရလဲမြို့ငါပြောပြီးယူသွားတော့အဲ့ဒီကားကိုယူသွားတော့နော်ညဉ့်ညသာရရစနေခါတည်းကိုရောက်ခဲ့တော့ဟဲ့ကမယူနဲ့မယူနဲ့ဘူးမပြဘူးမိုင်းနဲ့ပြီးရမိုင်းနဲ့ကဒေါသရှိလို့ကျွန်တော်ကလည်းဒေါသရှိတယ်ဟဲ့ဟဲ့ငါဒေါသပေါ်ကြည့်တယ်ကျောက်ဒေါသပေါ်ကြည့်တယ်ဖာရီမာဖာရီမာဖာရီမာဟာလို့ယူချင်တာဟဲ့ကအဲ့ဒီကလားလာလေလင်ကကားဝယ်အောင်မလားတက္ကရာဝယ်လာအောင်မယူတော့တက္ကရာဝယ်လာလေဘုမမယူတော့ဘူးမလုံးနဲ့ကဲသိသွားလားဝမ်းလုံးလိုက်ဝမ်းပဲချစ်တော့ဘုရောက်ရမလားမနဲ့လေမိုင်းနဲ့ပါလေဒီဘက်လက်ကြည့်ပါဦးညောင်းငါ့ကိုနော်နှစ်ယောက်ဆိုပြီးတော့ငါ့ကိုနော်မတရားမလုပ်နဲ့နော်ဒါပဲလက်ကြည့်လိုက်ပါမကြည့်ဘူးငါကြည့်လိုက်ပါငါမှမကြည့်ရတာဩကြည့်လိုက်ပါစိတ်ကိုကြည့်လိုက်ပါမကြည့်ဘူးမကြည့်ဘူးဆိုမကြည့်ငါပြောရင်းနော်ဩဆက်လွယ်ပါမကြီးရဲ့ဆက်လွယ်ပါဟိုမှာဆက်လွယ်ဩဆက်လွယ်ဒီမှာကြည့်ပြပါလေဒီဟာလက်ဆက်လွယ်ဆိုတာဒီမှာဩဒါဟိုလေမကြီးနဲ့ဟိုကျွန်တော်တို့အကျွေမပေးနိုင်မရှင်ဒါလေးယူထားပါလားလေလေလေဒါဆက်လွယ်ဟုတ်တယ်နေ့ဟာရွှေအစ်စ်လားအော်မိုင်းကလည်းစိန်ဘောလွယ်ထားတယ်ဆိုတော့အစ်စ်ပေါ့နော်အတူသူညာသူညာနဲ့ဘာလဲဖြစ်နေကြတာလဲကွာဒီမှာလေဒီညောက်ပေါ့ကျမကိုမတော်မတရားကြံနေမဟုတ်ပါဘူးမဟုတ်ပါဘူးမိုင်းကလည်းသူ့ကိုအကျွေးမပေးနိုင်လို့ချင်းကျွန်တော်တို့ကောင်ကိုပေးမလို့လေဒီကားလေးကကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့ကဘာလေးပါဗျာအော်ပေါ်ရှောက်ပြောနေတဲ့ငါအကျွေးမရလို့ကတော့နင်တို့ဘဝပြက်စီးပြီဒါမှဟုတ်ပါတယ်နင်ကအကျွေးဘလို့โอ้อะตูอ่ะตะเถิงอะยิงอ่ะ8000ดันช่อไปได้อุดิลงนี่ตรุชี้ได้3เนี่ย3โมจ๋าหนิพี่มัสเซ็งเนี่ยใส่ซู้เหมือนซื้อเสียแล้วပြောเลยซ้ํามาเมนูดิจ๋าๆเบนนี่ไปเหมือนซื้อเยอะดิจ๋าပြောเลยกว่าอะล่ะซื้อซ่าซ้ออยู่แกบ้าแล้วโพยงแต่เล่มัดทุบไม่รู้นี่มาบ้าบ้ากูบ้ากูเบนนี่เบยเยไปเหมือนซื้อစာကြောချုပ်ပြီးလက်မှတ်ထိုးထားပေးမလို့အဲ့ဒါအကောင်းဆုံးပဲကြက်ပြော့ဘယ်နဲ့ဘယ်ရပေးမှာလဲအဖေဘွားကြီးက30ရက်နေကိုနောက်ထိုးထားအပေးပေးမယ်အတော်အရေကိုစက်မယ်စာကြောချုပ်ပြီးထားမယ်ဟုတ်ပြီဟာလေဓာမျိုးမှာချက်ဒီကိုမပေးနိုင်ဟာအဲ့ဒီနေ့ကျမှမပေးနိုင်ဟာဒီကာကြီးအပြင်လေဟာဒီဦးဒီတော်ကြီးပါအပိုင်သိမ်းသွားလိုက်တော့ဟာပါလိမ့်လေငါဒီလူကဘာကတော့တက်ရမှာလဲမဆိုးပါဘူးဟုတ်တယ်ဟုတ်တယ်ဟာပြောတယ်အတိအကျရက်ပေးပြီဆိုရင်မဆိုးပါဘူးလို့တောင်းပြောတာပါဟုတ်တယ်ဟုတ်တယ်ပြီးရောဒီမှာနင်တို့တွေယောက်ျားတွေနော်ယောက်ျားကတိတီးပါစေဦးဒီလုံးလဲတတ်တင်ရှိတယ်
အဲ့ဒီနေ့ကျရင်တို့ပေးကိုပေးရမယ်ပေးမယ်ဒီကြားထဲမှာတော့စောင့်ဆိုင်ကအဖြစ်ငါရဲ့ထမင်းဆိုင်ကိုတပတ်တိတိအယောင်ပြင့်တည်းလုပ်မယ်နင်းတို့ညောက်ကငါ့ကိုကူညီရမယ်ဘာဘာလို့ရမှာလဲပကန်းဆေးပေးရမှာဟိုစပွဲထိုးရမှာလားအပေါ့အငယ်ကြီးပေးရမှာကိုရီးယားကားရရလို့လေဟောဒီကားပေါ်မှာထမင်းဆိုင်တင်ပြီးတော့ငါရှောက်ရောင်းမယ်นี่น้องเนี่ยลงอ่ะปะกันแล้วซื้อไปอ่ะมั้ยจานแล้วไตไปอ่ะมั้ยสวยแล้วโทไปอ่ะมั้ยอป่องานแล้วมีไปอ่ะมั้ยเอ๊ะรอบตะคู่จานดีดิซีบัวนี่น้องใส่อ่ะมาด่าไปตั้วมั้ยอ่ะๆๆไม่ลงเลยดิโอ้มาครับเนี่ยพี่โอ๋ล่ะแม้มาต้องเตยชื่อโหลแหมอ๋ออู้นี่ตรงอ่ะแหละไม่ชื่อมันတော့ตีด่าบ่มัดใส่เนี่ยจะคนๆๆตามอยู่น้านี่อ่ะอจุ้ยตองโหเลยเปียจี้กาวโหเปียวไล่ด่าเนาะแม้มาโทไปมั้ยโหเปียวไล่ด่าตะกระเด้โทไปทําไปเลยครับเอ๊ะไปเลยအဲ့ဒီရံပဲရောက်ခဲ့ကျွန်တော်တို့ကအပိအကျွေးဆက်မှာပါ။ဟုတ်တယ်ဟုတ်တယ်ဆက်မှာဆက်မှာ။ကြည့်လေလောက်ကြတော့ငါသူကြီးတောင်မကောင်းဘူးကွာ။ကျွန်တော်တို့လည်းမကောင်းပါဘူး။Lava lava di masame, lava lava di mawame.ဥမတောင်မှသီလစောင့်မယ်မယ်ဆိုလားဝမ်တလုံးကောင်းရင်ကောင်းမခဲဘူးဆိုလားတမိုးရှိပြီအရေးကြီးတဲ့တင်းတုံးရဲ့ဝမ်ပိုက်ချေတန်ရှင်းလက်စအရသာဆိုအဟာရတွေချဲ့ဖို့ဒီမှဒီမှအကောင်းဆုံးသမင်းဟင်းတွေကြွပါဗျစားမယ်ဆိုရောင်းပြီဗျရောင်းပြီဗျလာပါလာပါဒီမှစားမယ်လာပါလာပါဒီမှဝမ်မယ်လာပါလာပါတဲ့အောင်ရှောင်းတယ်ချိုချပန်ကစားခါကြိုက်တာကိုစားအမျိုးပြီးတမျိုးမရိုးတဲ့အရာတာချမ်းမာရင်းနဲ့ညီတဲ့စားပွဲရာတစ်ခါလေးနဲ့ရှာလေသွားမှသိကြရစီရလာပါလာပါဒီမှာစားမယ်လာပါလာပါဒီမှာဝမ်းမယ်စင်လည်းမချီဘူးနော်ဟင်းကိုစုံတဲ့တော်ဘိုက်ချီကာအောင်စားဘိုက်ချီပေါ့အောင်စားစိတ်တလောက်စားချက်တလောက်ရှိမင်းရှင်းလာလေးပဲကောင်းပါလေ။နိုင်ငံလေးပဲအားပေးလိုက်။အကျွေးတီးခံတို့ကြောင့်လေ။လာပါလာပါဒီမှာစားမယ်။လာပါလာပါဒီမှာဝမ်းမယ်။လာပါလာပါတန်းအောင်ရှောင်းမယ်။လာပါလာပါရှာမယ်ဝမ်းမယ်။တမ်းမပေးမတမ်းမပေးနဲ့။အငန်းနေများနေငါမှသွေးတိုးရှိရဲ့နော်။ဂျမ်းမာရေဂျမ်းမာရေကားပေါ်မှာဇူဇူတက်ရောက်တယ်ငါရှိစားစကားပြောရင်ကောင်းမလားကြီးစားစကားအရင်ပြောတာတည်းအရင်ဖက်နှမ်းလိုက်ပြီးတော့မှကြီးစားစကားပြောမယ်ဒါမှသူရင်နေခုံပြီးငေါ့တခါတည်းအဖြစ်ပေးရင်ပေးသွားမှာအဲ့ဒါအစ်စ်အာတေတာအာတေတာလုံလန်းစမယ်ကြီးတာကြီးတာနင်ငေါ့နားနေဟလားဟမ်ဟုတ်ကဲ့ဟုတ်ကဲ့လေမဟုတ်ပါဘူးဟောင်းပါဘူးလေမဟုတ်ဘူးမလီကြီးစားမအောင်แล้วละปุละแจ่มิดาออกมาบ่ฮู้บ่าวเด้ลาพี่แล้วหลูยงเนี่ยตีหลอกนี่ตีเด้อ๋อไม้เนี่ยก็เลยมုံลาอูบ่าฮ้อยงเนี่ยตีเนี่ยมုံลาอูไซตุตุเว้ยอ๋อบ่าวไม้เนี่ยโหมုံลาอูเนี่ยตั้วลงอ่ะล่ะโอ้บ่ฮู้บ่าวเมมไม่ตีบ่าวดิว่าพยายามตัดนี่น้อไม่ตีโหลเมดาโหบ่าวได้ผิดมั้ยจ้ะเลโหบ่าวผิดมั้ยเนี่ยกูบ่เออง้าวง้าวผ่านนั้นเนี่ยมาไม่จีนน่ะพูหอบล่ะหอบเด้อအာဒါနဲ့ဗျာပြန်နှမ်းလိုက်ပေါ့ကြည်ွားလာပြန်ပါပါရလေမပါရလေမနော်ပါရလေနှစ်ယောက်လုံးပါကျိုးသွားမယ်ဒီမှာငါဒီကိစ္စကိုလုံးဝမချက်တော့ဘူးရစိတ်ဆိုးတယ်စိတ်တော့မဆိုးပါနဲ့မိုင်းနဲ့ကျွန်တော်လူမသွားလို့ပါလူမသွားလို့လူမဒီမှာငါနဲ့ငါတူမတယောက်ပဲရှိတာလေအဲ့ဒါဆိုရင်နင်ကငါတူမကိုနမ်းမလို့ကြံနေပေါ့ဟုတ်လားဟုတ်တယ်ပါဟုတ်တယ်မဟုတ်ဘူးမဟုတ်ဘူးမာဒီကိစ္စငါလုံးဝမကျေနပ်ဘူးเนาะငါကရင်ပေါ်တော့အသားမခံဘူးတဲ့အပြိုကြီးရဲ့ငါ့အတွက်အများကြီးထိခိုက်နေတာလေကိုထိလက်ရောက်စော်ကောင်းနေရဲစားမှာကပေါ်တော့မိုင်းနဲ့ရဲစားကတော့မတိုင်ပါနဲ့မိုင်းနဲ့ဟိုကျွန်တော်တို့ကိုကြိုက်တဲ့အပြစ်ပေးပါကျွန်တော်တို့ဘာလုပ်မလဲကျွန်တော်လုပ်ပါမယ်တို့ဘာမှလည်းလုပ်လို့မရနော်ဒီလိုလွယ်လွယ်ကူကူတောင်းမှန်ရုံနဲ့စိတ်နဲ့တူကလက်ခံရမှာလားကျေနပ်ရမှာလားမကျေနပ်နိုင်ဘူးဟဲ့မုံမိုင်း
နဲ့ကျင်းတဲ့အထိကျွန်တော်တို့ဘာလုပ်ပေးရမလဲကျွန်တော်တောင်းမှမှာလေဘာင်းနေခင်နော်နော်ရေစကန်တော့မတိုင်ပါနဲ့ဒီခုတကကျန်စီထားတာမဟုတ်ဘူးဆိုရင်တော့လေငါကျင်းနဲ့အောင်နင်တို့လုပ်ပေးနိုင်မယ်ဆိုရင်တော့ကောက်ပေါ့တခုတော့ရှိတယ်နော်ငါကျင်းနဲ့အောင်လုပ်ပေးဖို့ဆိုရင်ဟာနင်တို့အခုတပတ်ငါဆိုင်မှာဒါကုလုပ်ပေးဟုတ်အဲ့ဒါနင်တို့ကတမင်းနဲ့နဲ့ချင်ဟုတ်တယ်ဆောင်းကငါအလကားကျွေးမလို့ပါအခုငါရမ်းနေတာပါပြီနော်အဲ့တော့ငါကျွေးချင်စိတ်မရှိတော့ဘူးအဲ့တော့နင်တို့အတွက်ထမင်းနဲ့ကိုငါ့ကိုပေးရမယ်ကျွေးစတော့ငါထဲ့ပေါင်းပြီးမှတ်လိုက်တော့ဗျာဟာကျွန်တော်တက်ပါထဲ့ပေါင်းပါလားဟင်ဒါကိုအကျွန်တော်ကနမ်းမယ်ဗျာဟာတက်ကောင်းတက်တက်ပြီလားအေးတက်ပြီတက်ပြီတင်းကျွန်တော်ထိုးလိုက်လို့မနော်ထိုးထိုးထိုးကျင်းအာဘာဖြစ်လို့လဲဘာမို့ချစ်တော့ကိုစိတ်ကဲလို့ဟိုဟာဒါလေးလုပ်ကြာနေကိုလေးထဲ့ပေါင်းတဲ့ကိုလူကြောင်းရဲ့မောင်းနေပြီလားမောင်းနေမောင်းနေโซบาก้าวมาดิเข้ามาลิโตเตอร์ดิโอเคโอเคงาญีอ่ะดิเมย์ก้าวมาดิอัปัดเนี่ยเผ็ดท่าล่ะเมย์กูลงนี่อ่ะติ๊ดๆเลยสิก้าวมาลิโตเว้ยฟัดน่ะก้าวมาเนาะบาดิชอกเมย์อ่ะเลยซันนี่ก็ไม่ยอมบ้าไปชั่วไล่มาพูดเลยบ้าไม่ชั่วพี่ทําไมวุจิไล่ไอ้ลูกก้าวมาลิเนี่ยดูมาอ๋อกูใส่มอลล่ะเนี่ยตลอดนอกตาเว้ยကျွန်တော်ဘာကိစ္စမိန်းမနဲ့တူရမှာလေကျွန်တော်ယောက်ျားဆစ်ဆစ်မင်းရဲ့လက်မောင်းရင်ပြန်လိုက်မလားလာလာလာစမ်းပါလားမလို့ငါတော့တူနေငါပါစိတ်ပါသွားလိမ့်မယ်မလုံးငယ်ထားထားလိုက်မထားလိုက်မထူထားလိုက်ထားလိုက်ကိုရကိုရနော်ထားတော့ထားလိုက်ထားတော့ထားတော့မင်းကလည်းပတ်ဖက်ကုန်ပြီဒီမှာဒီပလင်းကိုမင်းနဲ့ကလည်းနှစ်ယောက်တူတောက်မယ်ချစ်လို့တူတောက်မှာနော်လို့လေဟာမတော့ပါဘူးဗျာကျွန်တော်မဆူစီပြန်သွားတော့ဟုတ်ကိုသိမောင်ကြီးဘာမအောင်လဲ။ဟမ်တို့ကကြားလူတွေမလို့နှစ်ကိုကြားပဲ။အဲ့နှစ်ကိုကြားကြောင်မမစူပြောဘူးရဲ့လေ။တော့စိန်နဲ့ကြီးမှားပြီးဖက်နှမ်းလိုက်တယ်ဆိုဘလို့နေလဲ။ဟမ်ဒါလည်းမစိုးပါဘူးကောင်းတာပဲ။ဟေးစလီမိဘကရှောက်ပြောနေတာလေ။တို့စိန်နဲ့ကြီးကြားပါငါ့ကိုတတ်ချင်နေဦးမယ်။ဒါကြောက်တတ်တာပဲ။သွားပြီဗျာသွားပြီ။အေးပါကွာအေးပါကွာ။ဟာ။အကဟမ်မဲကောင်မာလေးကိုဖက်ရတာဘလို့နေလဲ။မဆူပါဘူးမဆူပါဘူးငါလိုရင်မင်းပါဇက်တဲ့ရောက်သွားပြီဘာလဲလာပြောနေရလဲစကလုံးစကလုံးနေမင်းပါဇက်တဲ့ရောက်သွားပြီလို့ငါမြင်လိုက်ပါတယ်အဲ့ဒီမင်းရင်ပါတဲ့ကိုလीငါတို့ဘိုက်ဘူးကိုင်းဂျိုင်းပေါ်တဲ့လမ်းမှာမောင်းတော့တုံးနေပြီဗျာကျွန်တော်ရေခုန်တန်လေးရလीကျွန်တော်တို့ကိုင်းဂီယာနန်ပြုတ်သွားသလိုပဲထိမ့်မရတော့ဘူးဗျာဝေအောင်လိုက်တော့ဟင်ဘာလို့လဲတပင်ဟိုတပင်ဟိုတို့ပျော်ခွင့်မရတော့ကြာနေတယ်ခုကြည့်ပါကလေးတွေနဲ့ရောပြီးပျော်နေတကယ်ကလေးတွေတော့နော်အဲ့ကတံပိစုတ်ကလေးကလေးမသာရောက်တော့ကြည့်ရအောင်ညက်တော့ဟောချစ်เสียကောင်းမရောက်ဘူးကလေးမသာဘုံပြလဲပြမယ်နော်အားလုံးသေချာကြည့်မယ်နော်ကြည့်မလားကြည့်မယ်โอเคဟုတ်ပြီအဲ့တော့အားစရတချို့ကျူးတယ်ပါလေချက်တော့တယ်ဘာလို့သူတို့ပေးချာကြည့်မယ်နော်ကျွန်တော်လေးကျွန်တော်လေးဟုတ်ပါဘူး
ဖေးသွားလို့ဝဲအဲ့ဒီလူကပြောတာကဒီနေ့လို့မဟုတ်ဘူးအကုန်လုံးအားမမရောအဲ့အသက်နှမျောတယ်ဆိုရင်ပထမအရစ်အနေနဲ့ဆယ်ရံ၅သိန်းလာပေးပါရဲတိုင်မျိုးဆိုရင်တော့အလောင်းပဲပြန်ရမယ်ပတ်စံအစင်းသိန်းပြင်ထားပါနေရာရဲ့အချိန်ရဲ့ထပ်ပြီးတော့အကြောင်းကြားမယ်ဘိုးဘိုးလုံးဂျာနီဟုတ်တာမင်းတို့ကြပြရဲ့ဟာတော့အေးဝရီပါတော့ဘောဘောပြားတဲ့တက်ကောင်းငါပတ်တာဘုံဘိုးလုံးမနဲ့နားလေးနေလားအေးဘုံဘိုးလုံးညာအဲ့ဒီကောလူအတက်ကိုပျောစိတ်လေးတော့မတန်ဖိုးထားတာမဟုတ်ဘူးရဲဟိုတိုင်လေအနောက်ဘက်ပြန်ရမယ်ဟာတိတ်ရက်ဆက်တဲ့ကောဟဲ့ရက်ဆက်တယ်လို့ပြောအောင်နင်ကမိုးလုံးနဲ့တွေ့ဘူးလို့လားတွေ့ဘူးရောမာဝုဒူးပဲနဲ့မာလေအဲ့ဒီမိုးလုံးဆိုတဲ့နာမည်ပိုင်အဲ့ရက်ဆက်တာဆန်လီတခြားလူတွေပြေးလာပါသေးတယ်မိုးလုံးတွေပါသွားတွေ့ရတယ်အာမလေးဆန်လီကောတိတ်စားပါပါမင်းအတန်ပြင်းနေအော်မငူပါနဲ့ကွာစိတ်ညစ်ရကြတယ်မင်းကတမောက်ကွာငါတောင်းပါပါလေဟုတ်သားပဲပန့်ပြရတယ်ဒီမှာကိုကိုစိတ်ညစ်နေရတဲ့ကြားတယ်ဖြစ်သေးတာတဲရမယ်အမတဲရမယ်ဆန်လီကကျွန်တော်ကပကျွန်တော်ရဲ့ဘဝကျွန်တော်ရဲ့အလေးအောင်ကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့မောကောင်းကြီးမမတော်တော့ကွာဟိကောမင်းပါစပ်ပိတ်ထားစမ်းပါကွာငါတောင်းပါပါလေဒီမိုးလုံးဆိုတဲ့ကောင်တောင်းတဲ့ပတ်စံငါမပေးဘူးကွာအဓိကဒီကောင်ဖမ်းမိဖို့ပဲကွာရဲစခန်းကိုဖုန်းဆက်ပြီးတော့ဒီကောင်ဖမ်းခိုင်းမယ်ကိုချက်ချင်းကိုဖုန်းဆက်မယ်ဟာကိုကြီးရဲစခန်းကဖုန်းမဆက်ပါနဲ့ကိုကြီးဟာဆန်ဒီတော့ခေါ်ရပါပေါ့မိုးလုံးတော့လည်းပါစပ်ပေးလိုက်စမ်းပါကိုကြီးပေးနိုင်ဘူးလားပတ်မိပေးလိုက်မယ်ဟဲ့နင်ပေးအောင်နင်မှာပတ်စံရှိလို့လားမရှိဘူးဒါမှကြောင့်ရအောင်ရှာဆန်နီယာကျွန်တော်ရဲ့နှလုံးသားကျွန်တော်ကပါကျွန်တော်ရဲ့အနာကကျွန်တော်ဘဝကြီးခိုးရပေးစားမယ်အသက်တွေပေးစားမယ်ခန္ဓာကိုယ်လုံးပေးစားပြင်မယ်ကြက်ကတွေရောင်းမယ်ဥတွေရောင်းမယ်အသေးတွေရောင်းမယ်မျက်လုံးတွေရောင်းစားပြင်မယ်ဥမာကြီးရောင်းမယ်ဥတွေရောင်းမယ်ပုံရောင်းချပလိုက်ပါဘောကိုကျွန်တော်တို့ခုမိမယ်ကျွန်တော်ခန္ဓာကိုယ်တစ်ခုလုံးဘလောက်လုံးရှိတယ်လို့တန်ဖိုးဖြတ်ပေးစားတပြားမှမတန်ဘူးနော်မင်းခန္ဓာကိုယ်တစ်ခုလုံးကပိုးတယ်ပြင်မယ်သွားရောင်းစားရင်တပြားမှမရတဲ့ပြင်ဘောကတရားဆွဲလိုက်လို့ထောင်းအောင်ကြောက်အောင်မယ်ဘာရီလာပြောနေမှာဒီကောင်တောင်းတဲ့ပတ်စံမပေးငါသမီးလေးတုတ်ခရောင်းနေတယ်ငါပေးမယ်ငါပေးမယ်ငါသွားပေးမယ်ဟာဘယ်သွားပေးစမ်းမလို့အရန်အန်ရကြီးတယ်ကိုကြီးစင်မသွားနဲ့ပန့်ပြီးသွားပေးနိုင်မယ်အကိစ္စပန့်ပြီးရှင်းလိုက်မင်းကပတ်စံပေးတာပဲအမသွားပေးရတော့ဟုတ်ပါကျွန်တော်ကအဲ့မိုးလုံးရဲ့တွေ့ကျွန်တော်အသားကြီးဖြစ်သွားမှာအချားမစင်းစားနဲ့အရာရဲ့ဆက်တဲ့ကောသူနာမည်လေးပဲပြောင်းပြန်လာကြည့်စမ်းမိုးလုံးလုံးမဘောင်းမသိပါဘူးမင်းခဏလေးပြောင်းနေစမ်းပါနဲ့မင်းကလည်းတွားပေးလိုက်စမ်းပါမမမစင်းစားမင်းနဲ့အတွေ့လည်းမမနဲ့နင်ခုလိုဖြစ်သွားတာပဲခက်ကောင်းကောင်းတော့မနင်အပစံတွားပေးလို့ရှင်နင်အမှတ်ရမှာငါတို့စနားကြီးလည်းပြည့်မယ်စိတ်ကူးမလွဲနဲ့တွားပေးလိုက်မကြောက်နဲ့နော်ငါအိမ်မှာရှိတယ်ကြာတွားမိုးလုံးရေမင်းစီကိုပန့်ပေးလာကျွန်တော်စီကပေပေတော့ဆိုတဲ့အတန်ကြားနဲ့ဒိုင်းငယ်မြာဖောက်ပလိုက်နော်ဖြစ်တယ်နော်အာဖြစ်တာဟောမင်းသိတာနော်သိတာသိတာရောမသိတာမသိတာဘူးသိတာလို့မသိတာလို့လာမလို့ခဲ့နော်သိတာပါလေဗျာသူကရုပ်ရှင်ထဲမှာတပလုံးဂျမ်းပေါက်ထားတာကြတခါမှမလွဲကြရဘူးစိတ်ချမယ်နော်ဟာစိတ်ချစိတ်ချဟာဂျမ်းပေါက်ဂျမ်းပေါက်ကောင်းနေမင်းရောက်လာဟုတ်တယ်မင်းကအချိန်တိကျပါပဲဘူမိုးလုံးကအဲ့လိုအချိန်တိကျမှစိုက်တာကွာပါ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 
မင်းမသစ္စာလူမကတိနဲ့ဒီမှာနော်ဟဲ့ပါဗျာသစ္စာမရှိကတိမတိလို့တပြားလောက်စားနေရကွာနားလေလားဟုတ်ဟုတ်ကိုကလေစာလီမရှိကျွန်တော်မနေတော့စာလီကကျွန်တော်ဘဝစာလီကကျွန်တော်အတန်လုံးစာလီကကျွန်တော်အတန်လုံးကျွန်တော်အတန်လုံးသိဖို့ကျွန်တော်ရဲ့ဥပါယီကျွန်တော်ရဲ့ဥသိကျွန်တော်ရဲ့စာလီမရှိကျွန်တော်ဘဝကြီးတည်သွားတယ်လို့ပါပဲဗျာဆရာအကျဉ်းသာလောက်ပဲဆက်ရဲလို့ကျွန်တော်တခါမှမပြောပါဘူးဆရာသူပြောတဲ့နေ့ကမလေးတို့ခါလည်းပြန်လို့လိုက်ပါလားဆရာဘာဘာမင်းအကြီးတော့ယူချောင်းဘူးချောင်းနဲ့ချစ်ချောင်းပြောရဲကောင်ပနာနဲ့ဟာလေးလာလို့ပါဆရာလေးလာလို့ဟေးဒီတော့အယူလေးစားရဲ့မင်းငါအစ်ပဲနဲ့ဘောမောပြသနပ်ပြီးတယ်ဆိုအောင်ဆရာမေ့နေတာဟိုအဲ့မေ့နေလို့ပါဆရာကျွန်တော်အဲ့လောက်တတ်ချင်တယ်ဆိုရင်ဟိုက်ကြတယ်ခေါ်တတ်တော့ရညက်ညက်ဟာညက်တာကြက်ဒါလည်းခေါ်ဗျာဟာဟာဟေးမင်းအဲ့လောက်ဖယ်ရနေမှာတော့မင်းဆန်တော့ဖြေပြီးပြန်ရမှာပါဘယ်မေးလဲဒါနာထိုးတာဒိုင်းနဲ့မရှိဘူးမရှိပါဘူးအတွင်းအားညာသွားလို့ဖြစ်တာမင်းမှသူ့လိုတိတ်ကြလို့လားမတိတ်ကြမမတိတ်ကြမမတိတ်ကြသွားအတော်ကြီးလေအာမဟုတ်တာပတ်စံတော့ထားခဲ့ဟုတ်ကဲ့ပါအာလေတော့ဒီနေ့ပชาบ้าเลยอ่ะนี่ชาเองชาเองอ่ะนี่เหลเจ้าเหลเจ้าอ่ะนี่อากองอากองอ่ะนี่อูไอ้เจ้าตอบพี่ก้าวเนี่ยเลยก้าวเนี่ยပြောไล่ตอดนี่รู้รู้เนี่ยย่าตาโหอ่ะนี่ชาบ้าเลยที่มาซวยนูอ่ะชาบ้ามาซวยโปรเฟสชั่นเนี่ยย่าดิหอบดิใส่รองพื้นซาเลยย่าฮะหอบพี่ครับเค้าเนี่ยก็บอกว่าฉันอ้าตัดตัวแล้วเนี่ยทีนี้เนี่ยฉันว่าจะพี่ไปพูดกับซินซานี่หือซานี่หลบพี่ဒါပေမဲ့တိုင်ဖွင့်နေဆိုလင်းနဲ့ဖွင့်လို့မရဘူးဒါဒါမဝိုင်းလို့ပဲဟာကိုယ်စိတ်မောရလေကြာဒီမှာဝေရင်ကြည့်သူချောင်းပွဲပါဟာဆန်နီတန်နီကမာတော့ကဲမီတော့ပေါ့ဗျာဟာဆန်နီတော့လောက်ပြန်ပြီကာယာနဲ့တပေနဲ့စကလုံးတို့ခန္ဓာကြီးမလှဲ့နဲ့လေကာယာနှစ်ပေနဲ့ဆိုတာအဲ့ရစိတ်ပေါ်မူပါဟုတ်ပါပြီခဏလေဒီမှာဆန်နီဒီပေစိတ်ဖွင့်နေဆိုလွယ်တာမဟုတ်ဘူးနော်နေရလို့တဲ့လူလို့တဲ့ကုန်းလေးပါလေလို့တဲ့ငါတို့ကမကားတစ်ဖက်နဲ့ဆိုတော့မင်းတို့လုံးမပေးနိုင်ဟုတ်တယ်ဟောလိုက်တော့ကွာပြည်ပြောနေမှာကူညီပြီးတော့လုံးမပေးနိုင်ဘူးမအားဘူးဒါကိုပြောတာဟုတ်တယ်အဲ့တော့မပူစမ်းပါနဲ့ဗျာဓမ္မတစ်ချက်ခေါက်နှစ်ချက်ပြက်စီရမယ်ခမရတော့ကောင်းဆွဲနေတော့ဟာကောင်းမဆွဲလို့ဖြစ်မလားကောင်းမဆွဲလို့ဖြစ်လေသမင်းတွေတူတူပုံပြီးငတ်သွားမှာပေါ့ဟုတ်တယ်အခုတော့မငတ်တယ်လည်းမဆတ်တယ်လည်းနဲ့အဲ့တော့လုံးဝပူစရာမရှိဘူးခမရတော့ကောင်းကျွန်တော်နေ့တိုင်းအတွက်အော်ဒါယူလိုက်မယ်ဒီမှာအဖေတိုင်းဖွင့်မယ်လို့လဲမဆိုးပါအခုဒါဆိုတော့ကောင်းပါလေသဘောကောင်းလိုက်တဲ့ကောင်းပါလေလူကြောနဲ့ကကွာပါဝေးဖြစ်ပြီးမကြိုက်တဲ့ကောင်ပို့ပြီးသဘောကောင်းတယ်မလားဟုတ်ပါဟုတ်ပါခမားတို့ကကျုပ်ဆိုင်မှာဝင်ကူလုပ်ပေးခမားတို့ဝါးရီအတွက်ကျောက်တောင်ဝင်ပဲပြီးရင်အမျက်ကိုတယောက်တစ်ဝက်ခွဲယူမယ်ကျေနပ်လားညီလေးတွေ့ရရတော့ဆက်တည်းပဲတွေ့ကြည့်မှဆက်မရှိဘူးဖြစ်နေဦးမယ်အဲ့ဒါစမ်းနေမမရင်းနေလို့ရှိတယ်နော်ပြောပြီပဲလေဗျာခမရလည်းငွေရေးချေခြေတလုံးငွေမရတော့ဘူးမရတော့ဘူးအေးထားပါထားပါတဘာတူလားမတူလားဒါလည်းပြောဟာကိုလိုကတော့သဘောမတူစရာအကြောင်းမရှိဘူးလေမင်းအတွက်အကျိုးရှိမရှိဘူးပဲစဉ်းစားလေ
ဘာမှစဉ်းစားကြံမလို့ဘူးလေဗျာခမရတော့အကျိုးอ่ะကြုတ်ကြိုးပဲပေါ့ဗျာညီကိုတွေပဲလေဟုတ်တယ်မလားမဆိုးပါဘူးမဆိုးပါအကိုတို့ပတ်စံဘေဘီကူညီလက်မခံပါဆိုလို့ခုလိုစီစဉ်ရတာပါအကိုတို့ဆန်နီပေါ့ကူညီဆောက်ရှောက်ခဲ့တာတွေအတွက်ဆန်နီကလည်းတတ်နိုင်သလောက်ပြန်ပြီးကျေးဇူးဆက်တာပါနေသလားမှမဟုတ်လားဒီနေရာကကတ်တယ်နေဒီမရောက်မှဥပဒေထုတ်တာနားမလဲအဲ့လိုလည်းမလုပ်ပါနဲ့ဗျာဒီနေရာမှာဈေးရောက်လို့မရဘူးကွာဒီနေရာကဈေးမရောက်ပါဘူးလားမရောက်ပါဘူးအဲ့ဒါဆိုရင်ရောင်းရတဲ့နေရာရွှေ့ရောက်မယ်နော်တက်တာတော့တော့မေးအဲ့ဒါသာသာဗျာဟာသွားလို့ပဲဖြစ်မလဲကွာမင်းတို့လာဖမ်းတာအလကားမဟုတ်ဘူးကွာဈေးမရောက်တဲ့နေရာဈေးရောက်လို့လာဖမ်းတာရုပ်ရုပ်လိုက်ခဲ့ဒါလည်းရုပ်လိုက်ရမယ်အေးအဲ့ဒါဆိုရင်ကျွန်တော်တို့ကားတွန်းပေးပါလားကားနှိုးမရလို့ဟေးတွန်းပေးမယ်ဟေးအောင်လေသွားကားသွားတွန်းလာကွာရုပ်တော့လိုက်ခဲ့နိုင်ဦးပစ္စည်းတွေတော့မသိနေတယ်မသိလို့မရဘူးအဲ့ဒါငါပေးမင်းပြရတယ်ငါပေးဟုတ်ကဲ့มันลงแล้วกว่ามันไหนมันเน้นๆสุดแล้วเนี่ยมันไหนมันถ้าทุบทําไปกว่าปูบ่มีเดี๋ยวเนาะเฮ้ยโตมาโตมาโตมาอะเนโดนอะมันด้วยอีกอะเนอะเนโดนโดนมากองไล่จ๋ามากองไล่จ๋าโดผิดก็แล้วดิลุกซ่าတော့มวยคองခေါ်စားတော့ခွဲအောင်ဆိုတာမျိုးဖြစ်နေကံတော့မကောင်းပါဘူးကွာအေးဗျာဆန်နီကကျွန်တော်တို့အစင်ပြောင်းဒီကားလည်းအစင်ပြောင်းဆိုပြီးလက်ဖက်ဆိုင်လည်းဖြွင့်ပေးပါလေဗျာအခုစီပင်ကဖမ်းလို့အားလုံးပြောင်းသွားပြီဘာမှဆက်လို့ရမှမသိတော့ဘူးအဲ့ဒါလေဟဲ့ဟဲ့ဘိုက်ဘူးကိုင်းတဲ့ဒုနေရအကျော်အောင်မပေးတာအဲ့ဒါငါတို့တော့စဉ်းစားလို့ရတယ်ကွာဒီကားကြီးကိုရတဲ့စင်းနဲ့ရောင်းပြီးတော့ရှိတဲ့ကျူတွေဆက်လိုက်မယ်ကွာပုံထဲငွေတွေနဲ့တခုလို့ဆိုင်မကောင်းဘူးလားကွာလေဗျာဒီကားကြီးရောင်းရင်တော့လည်းမဟုတ်ပါဘူးမကျွန်တော်တို့အသုံးမကျရလဲပါတယ်နေစမ်းပါကျိုးစားရင်ဘုရားတောင်ဖြစ်တယ်ဆိုရယ်စကပုံရှိသေးတာပဲကျွန်တော်စဉ်းစားပါဦးမယ်ဟာမင်းမစဉ်းစားနဲ့ဘာမစဉ်းစားနေရလဲကြာကျွန်မတို့ဟောစာရင်တော့လာဒီလိုပါပဲဟာရှေ့ရင်နောက်ရင်တောင်ရင်မြောက်ရင်တော့လောကီရေလောကုတ္တရာရေစီးပွားရေးလူမှုရေးပါစုံပြီးတော့မင်းကလည်းရှေ့လာခမရတို့ကြီးကစိတ်ညစ်နေတဲ့ပုံပဲဗျာလက်ဖက်ဆိုင်ပြတ်သွားတာဘာရေးလဲတခြားအဆင်ပြေမဲ့ကိစ္စရအများကြီးရှိသေးရပဲညတွေကကြံရင်နဲ့တည်တယ်လို့လူတွေကကြံရင်နဲ့တည်တယ်တဲ့လူကြံရင်ထရံတော့တွားကြထိုးရန်ဖြစ်သေးတာပဲလေဗျာဘာစိတ်ညစ်စရာရှိလဲအစ်စိတ်ဟုတ်ပါတယ်ဆန်နီလိုခြာတိတ်လေးရအောင်ဘောဟောက်ပျော်ပျော်ကြီးရင်ဆိုင်နိုင်သေးတာပဲကိုဘောလို့လို့ယောက်ျားချင်းမာကြီးကဘာလို့စိတ်နဲ့ကြာနေကြလဲဟမ်ကိုဘောဘာမှစိတ်နဲ့မကြာနဲ့နော်ကျူးကျူးတို့ပြောလို့လေဟုတ်ပါတယ်ဒါပေမဲ့ကိုဘောကလေလူသားကြီးတာတည်တည်လေးဘာလာပြောနေလဲแต่อะแทงเนี่ยก็ล่ะเลยครับแต่ด้วยว่ะล่ะเต้อะเตยอ่ะเงยวินไม่กล้าเลยอะเตยอ่ะนูนูดิฮะกูบ่ได้ท่าอ่ะอไมซ้าแล้วเฮ้จี้อ่ะมะม่าซูซูมาไม่เก๋งเตยบัวอ่ะชื่อแม้เฉยนี่မျိုးยောက်နေပြီเนาะบ่ได้ชอบเหมือนน่ะเว้ยซันนี่ပြောอ่ะแม่นเลยจูจูเนี่ยဒီမှာငါလေလူပြော့ไปแม้อะแทไม่ပြော့อะแทอ่ะมาเลยกูပြောอ่ะတော့လူตามาနေတာอะแทရောနှလုံးကိုจောက်กันตะโกလုံးပြော့နေတာนี่กูจีมาเว้ยกูเนี่ยมาแล้วเว้ยเนี่ยดูเว้ยหึเฮ้ยอ่ะนั่นนี่อ๋อเบี้ยมาเบี้ยเสียชิเอ๊ะบาเมมรู้แหละ
သူတို့ရှေ့မှာမမေးကျင်ဘူးလေအောက်စင်းမေးအောင်လားအော်အေးဟုတ်ပြီဟုတ်ပြီမေးမေးတမ်းတမ်းတောက်နော်မာတောက်ကိုစင်မိုင်းကျွန်တော်မဆူအက်ခဲနော်ကျွန်တော်ပြန်လာလို့မဆူမျက်နှာကြီးနီးရဲနေဖမ်းမလို့ဘူးမဲ့မြန်လောက်ပြီကောင်းပါဦးလောက်ပြီးသွားမှပြင်သွားတာမဟုတ်လက်ချောင်းနေသေးတယ်အဆန်နေလေးရလေဘာလဲမလားမသိဘူးတကယ်ပြုတ်ဒုက္ခပေါ်တော့ပြုတ်ဒုက္ခလို့မထင်ပါဘူးညာနေမှာလို့ပဲထင်တယ်ဟမ်ဘာညာနေမှာလဲဟမ်ဟုတ်တယ်လေအဇူးနဲ့ပေါ်နေစကားပြောလို့ရအောင်သူကရှောင်ပြီလားသူရှောင်အရင်တော့ဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေနဲ့ပတ်သက်ပြီးဘို့နားလေနားလေပြီးတော့ခွင်လဲခွင်လွတ်ပြီးတော့နော်ဟုတ်ဘို့ဟာလေသူဘို့ဟာလေသူသူဘာလဲကောင်းလာရင်ဒီနေ့ရင်ရနေပြီ။ညနေမှလည်းလိုက်တော့။ဟုတ်တယ်ဒီနေ့ကြွရေ။ဒီ။ဘောရီ။သူစု။ဘာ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 ။ဘ
အဲ့ဒါကြောင့်အရေးစွန်ပြီးထွက်ပြေးလာတာဆွေမျိုးတွေရှိတဲ့နေရာကိုထွက်ပြေးနေတယ်တစ်ချိန်မဟုတ်တစ်ချိန်မိမှာပဲလေအဲ့ကြောင့်ဘယ်ဆွေမျိုးမှမရှိတဲ့နေရာကိုဆန်နီထွက်ပြေးလာခဲ့တာဆန်နီမှာတော့ဆရာနေဆရာမရှိလို့ကိုလူကျော်တို့ကဘာမှတက်အိမ်နဲ့ကိုလူကျော်တို့နဲ့ဆက်ခင်ခဲ့ရပဲဆန်နီအကြောင်းမသိခင်လေဟာဆန်နီမှာအခက်အခဲတစ်ခုခုရှိနေလိမ့်မယ်ဆိုတာကိုသိနေခဲ့ပါတယ်ဆန်နီအဲ့ဒါကြောင့်မလို့လဲဆန်နီကိုကိုညီမလေးအရင်တယောက်လို့ကိုညီဆောင်ရှောက်ခဲ့တာပေါ့ဆန်နီကိုလူကျော်တို့စိတ်ရင်ကိုနားလဲပါတယ်အဲ့
ဒါကြောင့်မလို့လဲကိုတို့ခင်ခဲ့တာအကူခဲ့တာပေါ့အကူလို့ရပါတယ်စန်ဒီရယ်စန်ဒီဘဝမှာရှေ့ဆက်ပြီးတော့ဘလို့အခက်အခဲမျိုးပဲရှိရှိစန်ဒီရှိရနေရတည်ပြီမယ်နော်စန်ဒီပါမအာမငယ်နဲ့ ไม่ใช่ไม่ใช่ป่ะอ๋อไม่ใช่บางทีก็ใช่หรอกกางงามอยู่ฮะกางงามอยู่อ๋อก็นั่นแหละไอ้ตัวละเป้ยใส่ตัวจริงเนี่ยจนเราต้องขอเลยไม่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 
ไปเลยเสียไม่ได้จะไปเลยเสียไม่ได้จะไปเลยเสียไม่ได้จะไปโน่ไล่เสียมาไปเนี่ยบอกว่าเจ้าโน่ไม่รู้สันนี่เอาละมาวันนี้สันนี่อาเสียแต่นานเลยวะสันนี่อากูรู้แล้วรู้ไม่ใช่ตาเดียวเฮ้ยว่าสันนี่เอ๋ว่าสันนี่คุกจะต้องมาสู้รู้สู้อยู่รู้เปลี่ยวไม่ได้วะสันนี่สันนี่มึงคนไหนหรอกเนาะ เจ็บอีฮ่าเมนูเราให้เต็มเปรี้ยวตัวลูกตาเดียวต้องเขียนว่าชิบามลาลุงอาบูนี่ละพวกกูเช็ดเปรี้ยวซานนะเฮ้ยมุ้ยอะไรบาลีเช็ดซานอ่าซาวาริกะซาวาริกะอืมซาวาริกะเฮ้ยเราไม่ชิวเลยวะยูเรียเฮ้ยอะไรวะไม่ใช่เลยยูเรียตรงยังเฮ้ยโจชิงชิงงานงานซะซะชิงงานซะเปล่าเอ้ยเขาไม่ได้เขาไม่ได้เขาไม่มีเลยเนาะมีไหมมีไหม ก้อนกระโหลกปูเลยนะสัตว์เดี๋ยวว่าชิงกันสัตว์เลยจะจ้องเลยจ้องมาปะปูไม่เชื่อหรอปูอ่ะไหมปูอ่ะไหมไม่เราต้องมีอยู่ดีไม่ใช่เป็นเนี่ยมันเราไม่เห็นว่าสัตว์ของฉันอะไรสัตว์พวกยี่จีเลยไอ้สัตว์พวกไอ้สัตว์ไม่พาเท่าเลยลูกยี่เปียอ๋อต้องมาปูเชื่อหรอเลยโอ้ยเนี่ยปูตัวเลยก็อุ้ยเปียกูทำไม่ได้โอ้ยยี่เปียเนี่ยสัตว์ชื่ออุ้มเราเลยอ๋อไม่เห็นเลยว่าไงยังไม่ใช่เนี่ยยี่เปียเลยอุ้ยอ่ะปะไอ
မယုံသေးအဖြစ်တွေထည့်ထားတာပါ။အော်ဟုတ်တယ်ဟုတ်တယ်ဦးလေးလိုပဲချွေအပ်သေးလေး။ဟောကောင်းကင်ရေးပြီးဦးလေးနဲ့ဆက်တယ်သူက။ကဲအဲ့တုံရင်ဟင်းညို့ဦးညံ့နေစားတော့ထားလိုက်တော့မနဲ့စားပါသွားစားရမှာဦးလေး။လေလေချစ်သေးတယ်မသွားစားမယ်။
မသူကကြွမှာငါကြွမယ်ငါကြွမယ်ဟာတခင်လားအေးဟာကောင်းတယ်ကောင်းတယ်ကောင်းတယ်ဒီနေ့ကောင်းတဲ့အချိန်ချင်းရှိသေးတယ်ငါထောင်မယ်ဟာဒီမင်းတို့ကအော်ဒါငားမဲ့လူတွေမတွေ့ချင်ဘူးလားအာဦးလေးကလေဒီမှာအော်ဒါများလို့စိတ်ညစ်ပြီးတော့မဖြစ်တဲ့လို့လည်းချက်ပြုတ်စားနေရတာတွေ့ချင်အော်ဒါလေတဲ့ငားဖို့လိုက်တွေ့ရမယ်ဆိုတွေ့မယ်ရာတွေ့မယ်ငားမိတ်ဆွေရဲ့တန်းလေးရေဘာလေးသူတို့ကမင်းတို့ကောင်ငားပြီးတော့ဘီဒီဒီရိုက်ချင်လို့တဲ့ရပါလေဟုတ်တယ်ဟာရပါလေဆိုတော့ကားအကောင်းစားတွေနဲ့မှရိုက်တာကျွန်တော်တို့ကလည်းဖြစ်ပါမလားဦးလေဟုတ်သားပဲဦးလေရပါဆိုတော့ဒီခေတ်ကြမှာပေါ်တာလေဒီခေတ်ပေါ်တဲ့ကားတွေလည်းရိုက်မှာပေါ့ဒီစင်တို့ရကြတဲ့ကားတွေဘယ်သူရိုက်မှာလဲသူတို့သချင်းနဲ့မင်းတို့ကားနဲ့မှကွက်တီတယ်ဗျာဘာသချင်းမို့လို့လဲ39ဘိုက်ပူတဲ့ပေါ်ဘူးတော့ခင်ဗျာအဲ့လိုထိုးခဲ့လို့ရမ်းရစီရသက်ဆိုင်တွေအခုမရတော့ဘူးဗျခင်ဗျာတော့ကျုပ်တောင်းမှန်နေလို့နောက်မှအချုပ်လေးရောက်တယ်အေးငါလေအဲ့တောင်းမှန်နေကောင်းကငါထိုးကျင်နေတော့ဟမခင်ဗျာအသုံးမကျတဲ့အမြင်ကျုပ်ကမထိုးကျင်သေးတယ်ဗျဟုတ်လားဒီမှာကျုပ်ဆိုတဲ့ကောင်ကလေခင်ဗျာထိုးတာကိုငြိမ်ခံနေမဲ့ကောင်မဟုတ်ဘူးတော့ခင်ဗျာထိုးခဲ့တဲ့ကောင်တွေလို့အမလေးရှင်းဆိုပြီးအုံငုံနေမဲ့ကောင်မဟုတ်ဘူးမင်းကလောက်ပြီမင်းဘလို့អော်လဲဆိုငါကြားကျင်တယ်ငါထိုးအောင်မနော်ဟာထိုးလိုက်တယ်မှာခင်ဗျထိုးလိုက်တယ်မှာအမလင်းပြာခင်ဗျာကျုပ်ကိုတကယ်ထိုးတယ်ငါမညာဘူးမဟုတ်လားမညာဘူးထိုးတယ်အာအာညာဘီယာဘီနဲ့ထိုးနေတာပါကွာအမမွေနဲ့ကြွက်ဆိုတာရန်လူပြာကျေကျေခဏနဲ့ကြုံရဖြစ်ရမှာငါကဒီတာပြလက်ကင်ထားရပြီ။ဒါလည်းမရှိဘူး။ဘေးမှတ်ပြီးလိုက်ကဟမ်ဒီတာကတော့အမေငါပြီးရေတိုးနေတာ။သူ့ပြီးရလာခဲ့တာ။တိုးခဲ့လိုက်စမ်းပါ။ဟဲ့ဟဲ့ရောက်တော့စမ်းပါ။အတော့ဒီလိုမျိုးငါတွေးဆိုးတယ်တော့မဟုတ်ဘူး။ဟဲ့တော့ဒီအကြီးရောအကြီးမမသိတဲ့ကောင်လာခဲ့လာခဲ့ဟောလာတော့ကြက်လာခဲ့တာပဲဖဲဖဲ။ဒါတော့ဒီတာတောက်ပြန်လိုက်တော့တောက်ပြန်လိုက်တော့ခင်ဗျာအကြီးဖြစ်နေလို့တော့ခင်ဗျာအေးပါမင်းရတဲ့အငယ်ဖြစ်နေလို့တော့နေပတ်တိတ်လည်းရှိရမို့လားကွာနဲ့ကွာနဲ့ဆူဆူဆွဲလို့ပါကွာမဟုတ်ရင်ဒီကောင်ရေမထောင်းတော့သွားမှာမင်းလေတော့ပါတော့ဟာဘယ်လိုဒီမလို့လဲဆူဆူကလောက်ပြီဘယ်လားကြီးဆိုပြောလို့ရပါမလားကိုဘွားလေညီကိုကြောင့်ဘာလို့အဲ့လောက်ကြီးဒေါသကြီးကြီးနေရလဲပြောအောင်ဘယ်ကနေစတယ်ဩဘယ်ကဖြစ်ရမှာလဲဒီလိုချုံချာနေပြီချုံချုံချာနေပြီချုံချုံချာနေပြီတော့တော့ကိုဘွားကြီးလို့ချုံချုံချာနေပြီချုံချုံချာနေပြီချုံချုံချာနေပြီတော့တော့ကိုဘွားကြီးလို့ဘယ်နဲ့တက်တာကိုဒီနေရာကို
ကောင်ဖျက်ဆီးနေလို့ဟာဒီမဲ့တက်ပါလေမင်းတို့ငါတို့ကပတ်စံပေးငါထားတာဟုတ်တယ်ဗါလေမင်းတို့ပတ်စံပေးပြီးငါတို့က BCD ရိုက်ဖို့ဆိုဟုတ်တယ်လေအခုမင်းတို့ကကောင်ဖျက်ဆီးနေတယ်လို့ပဲဟာပါနေပြီဟောမကောင်တာတက်ပါလေကောင်တာတက်ဖူးလားအဲ့တော့အိုက်တင်နေလို့အိုက်တင်နေကြုံကြုံကြုံအော်အိုက်တင်ဟုတ်တယ်မလဲဟုတ်တယ်အခုလည်းရှိတယ်အိုက်တင်လုပ်နေတာဟုတ်တယ်အိုက်တင်လုပ်နေတာဟုတ်တယ်ဟုတ်တယ်ပတ်စံပေးငါပေးအလုံးလို့ရလားကြားလိုက်ပါလေဒါဆိုမင်းတို့ငါပတ်စံပေးမယ်ဟာလေအိုက်တင်လုပ်ပြီဂျုံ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 ဂျု
ก็รู้ตัวอย่างเช่นใดกันซะยิ่งใหญ่กว่านักข่าวเลี้ยวเลยเลยจะไปแต่ล็อกการเงินจริงๆไม่เวรเลยสันนิยามมาไม่เคยจะไปแค่เลี้ยวจริงๆใครไม่ใช่เงี้ยเวรเลยสันนิยามก็รู้ตัวใช่ไหมงูเราไงนะล็อกการเถอะยิ่งบุลุกอืมสันนิยามไม่เคยจะไปดูมีเส้นทางไหนนะคุยเส้นทางไหน โอ้สันนี่โอ้เลยตั้งนานเลยพี่รอโอ้สันนี่โอ้โอ้สานานานเลยเลยกว่าพี่รอโอ้สันนี่สันนี่เอ็ดดีตกขาดเลยสันนี่ขันซานี่อะไรตกขาดอยู่โอ้ไม่เอาไปขันซานี่เลยสันนี่พี่รอ วิ่งอะไรมีอะไรได้ไปรู้มาบีมาเลยโอ้ปีรู้มาบ้านสันนี่โอ้สันนี่กูชุดเดียวสันนี่โอ้สันนี่เนี่ยดูดิสันนี่เอ็คเคอร์ดูดิกูเชื่อเนี่ยมามาไม่ใช่ที่เดียวจริงสันนี่โอ้สันนี่กูชุดเดียวกันเนาะนะชุดเดียวมาฮ่าว่ากันไม่ได้สันนี่มาสันนี่เอ็คเคอร์ดูดิกูดูโกลงานเยอะตอนนี้เลยไหมกูดูโกลงานพิเศษมาเลยสันนี่ ที่มาโอ้เอ็งอะไร
ဖြစ်ဘူးဆိုတော့ ဟိုဒီ ဘာလို့ မဟုတ်ဘူး လေ ဟို စန်နီ နဲ့ တူ အချစ် အင် လေး ကို လျှောက် တူ တူ တီး ဆောင် မယ် အဲ့ အင် လေး ရတယ် အကျယ် ကြီး ချယ် ကြီး ရတယ် အဲ့ အကျယ် ကြီး ဟာ ဟာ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 ဟ
ตมี้ตองมาเลยเพ่ฮู้ตมี้เปลี่ยนลามาวะเพ่ฮู้ตมี้เปลี่ยนมาเองตมี้ก็กูนี่ซ่องๆท่าได้ลูกเยเจ๊กูเสร็จฉินโลบะมะล้อเสร็จเลยตมี้โหหวยล้วยไปบาละเองเสร็จได้มาเพ่เพ่ ตัวเซ็นเนอร์ส่วนนั้นแม้เนี่ยล้วยไปว่าโหตะเปปัวมาเลิกสาวตะมีเปล่ามั้ยเนาะเอ้เปล่าบ่อย่าสุดเลยซันนี่อ่ะพ้องเสร็จพี่รอตุ้ยมันงวยตองน่ะบ่เอ๊ะเปียตู้โกกูนี่ซ้อมชอกท้าได้ดูดิโหเจซุเสร็จฉินโหลตุ้ยเปียวเปล่าเนี่ยเราจะจ้าล่ะเว้ยถ้าส่วนยินดีงวยเนี่ยโดไปมาเอ๊ะถ้าแล้วไม่ซ้อมบ่กว่าตัวเซ็นเนอร์จี้จุ้ยเสร็จลงยะล่ะบ่กูบ่ ဘလို့ပြောလိုက်တာလဲအဲ့ငွေတွေကျွန်တော်လက်ခံထားလိုက်လို့ရှိရင်ကျွန်တော်တို့ရောက်ကြပိုင်းလုံးတွေဖြစ်သွားမှာပေါ့ကျွန်တော်လက်မခံဘူးနော်မဟုတ်သေးဘူးလေကွာဆန်နီကမင်းကိုချစ်တယ်ချစ်လို့ကူညီတာပြီးတော့ကွာတို့ဒီငွေတွေကိုပြန်ပေးမှာပဲဘာလို့မဖြစ်ပါဘူးကွာခင်ဗျာဟုတ်ကဲ့ပြီးပါဘာထူးလို့လဲဆန်နီအိမ်ပြန်သွားလို့ရှိရင်သူမစိတ်တဲ့လူကိုသူလက်ထပ်ရတော့မှာဆန်နီကကျွန်တော်တို့အ
ငွေကိုတောင်းပြီးတော့ငွေတွေရောက်လာလို့မင်းကိုပေးမင်းဘယ်လိုရေးမလဲမင်းညင်းတော့သူစိတ်ချမ်းသာမှာလားဟုတ်တယ်ဗျအပင်ပေါ်ကအပွင့်နေစားဖို့တွေ့
အမြင့်တရားမြေကြီးလေးကိုခေါင်းတိုးဝင်ပြီးသူတို့ဘဝတွေကိုစထေးကြတာအခုအဖြစ်ပြက်ပါစံကြီးကမြေကြီးလေးကိုခေါင်းတိုးဝင်နေအမြင့်လို့ဖြစ်နေစံလေးကိုအဲ့လိုမျိုးတော့အဖြစ်မခံနိုင်ဘူးဗျာလူကျော်ဆက်လူကျော်ဗျာဒေါ်ရင်းနဲ့ကိုလူကျော်ကလူရင်းတွေပဲဟာ ਉ ဟဲ့ငါပြောပြီးပြီလေသူတို့အနေနဲ့ငါဆက်ဆံနေတယ်ဆိုတာငါအကျွေးတွေပြန်မရမှာစိုးလို့လို့နော်ရှစ်လျှောက်ဆက်ပြီးဆက်ဆံနေဦးမယ်ဆိုရင်တော့ဟွန်းငါတူမနဲ့ဇရားတွေရှုပ်လာဖို့ပဲရှိတယ်သူတို့နဲ့ငါကြွေးအောင်ကြွတဲ့ဘာတစ်ခုမှအောင်ပတ်သက်ချင်တော့သဘောပေါက်တယ်နော်သဘောပေါက်ပါလေဟိုမိုင်းနဲ့ကျွန်တော်နဲ့စူးစူးနဲ့ရတယ်တကယ်ကိုရိုးရိုးသားချစ်နေကြတာပါဟိုကျွန်တော်စူးစူးကိုတင်းနှောင်းတဲ့လက်ထက်ယူပါပါတင်းနှောင်းတင်းနေလားဒီမှာစိန်ပေါ်နင်တိတ်ပြီးစိတ်ကူးမရင်နဲ့ငါတူမကိုဗတ်စကားအဆုတ်ပေါ်တင်ပြီးတော့လမ်းဘေးမှာထားမှာအဲ့ဒါတင်တော့တင်တယ်လားဟဲ့ဒီမှာလုံးဝစိတ်ကူးမရင်ပါနဲ့နော်ငါတူမနဲ့နင့်ကိုလုံးဝလည်းငါသဘောမတူနိုင်ဘူးဘယ်နည်းနဲ့မှလည်းဖြစ်နိုင်ဘူးကဲသွားကြပါတော့ဟဲ့ငါစိုက်တယ်ခင်ဗျာတော့စိုက်နဲ့ဟာလို့ခင်ဗျာတော့အတော်ရင်တော့ခင်ဗျာမြတ်အရမ်းမဝါပြီဗျာတကယ်တမ်းကျခင်ဗျာအတ္တသမားလေဗျာဟုတ်ဒီနေ့ကစပြီးခင်ဗျာနဲ့တော့နဲ့ပတ်သက်ချင်အကြောင်းရှိတော့ဟဲ့အဲ့ဒါဘယ်လိုဖြစ်လာလဲအမငါ့နေမှာနေပြီးတော့ငါဘာသာမပါဘူးနေဒီကောင်နေမှာဘာကိစ္စပါလာတော့မှနေပါကလည်းကြလိဟဲ့မစရိနေစားဒီမှာခင်ဗျာအိမ်မှာနေတဲ့စားတဲ့မိရာတွေအတွက်တန်ရကျွေးပါမှာဆိုလို့အဲ့သူစနီတော့အမလေးကြွားကြွားနော်အမလေးလက်တက်လောက်လေငါ့အောင်များကြီးစားကြီးစားစော်ပေါင်းပေါ်ကပြောသွားလိုက်တာဟမ်စနီတော့ဘာလို့ဒီမှာကျွန်တော်လည်းမနေဘူးမနေပါနဲ့ဒီကတော့နေခိုင်းနေလို့အေးဒါမှကျွန်တော်တခုလို့ပြောခဲ့ပြရတယ်ဒီမှာမဆိုင်ဘလက်ဟဲ့မဆိုင်နဲ့ဟဲ့ဘလက်နဲ့နဲ့တူတူပဲရှာမရှင်းနဲ့အမခင်ဗျားပေါ်မှာတုတ်ထားခဲ့တဲ့စီရင်တာတွေကြက်စီသမင်းဆိုင်ဖွင့်ပေးမယ်ဆိုတဲ့စီရင်တာတွေတုတ်ပြန်ရုပ်သိမ်းနေဗျာနင်းမယ်ဟုတ်လဲသွားပြီသွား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 ဘာမှမလုပ်နိုင်ဘူးလားညီလေးဟဲ့ဘာလဲဟာလောက်ထလိုက်ရညီမကွာနိုင်ဘူးလားဟာဘာဖြစ်တာဘာဖြစ်လာတာဟဲ့တတိမချွတ်သေးပါဘာဖြစ်လို့ငါ့ကိုကြောက်နေတာလဲတော်လေးတော်လေးရဲ့စင်တော့သမင်းနာလေပါတော်လေးဘာဖြစ်လဲသူကဘာမခွဲတာ။အော်ကဘာချက်တာ။ဒါလေးသမီးကိုအကျိုးမဆောင်ဆောင်ခဲ့တော့ဒါလေးကသမီးကရောခဲ့ပါတယ်သမီး။ဟဲ့ဟဲ့ညီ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 ခဏလေးစားနေဒီမှာခေါက်ပြလာမလို့ချင်းချင်းချင်းလူမောင်းလိုက်ကြလာသွားကြပေါ့အတောင်လက်နဲ့ဆက်နေဆုံးဝငါဂျင်ဝါကိုစောင့်တာမီသွားကြပေါ့အိဆက်ကျော်ပတ်စံဖြစ်ဝင်မယ်ဝင်တော့ညာနဲ့ဝင်မယ်တော့ပြန်တော့ပြန်တော့ဟေးဘာလို့လဲမပြဘူးဘာလို့လဲမပြဘူးအဲ့လက်နဲ့နဲ့နဲ့ဘာနဲ့ပြေဖို့တော့မရဘူးဟေးပါမမေဘူးဘာမရလဲအော်ပြေဘူးဝင်ရဘူးဘာတောက်ဘူးဘာတော့ဘာလဲအာမဝင်ဘူးညာဝင်ဘူးညာမပြေဘူးဟောကဲအဲ့ဒါဆိုပြည့်သူတွေဒီနားနေမယ်နားဟောအဲ့လိုမလုပ်ဘူးလေမင်းရတော့ပြီငါဦးညောင်ပင်လာဦးညာတဲ့စပေါ်သားစံနေတယ်ကွာမင်းလည်းမဆိုင်လို့လေဘာစံနေရတယ်လို့ရချစ်တယ်အတိတ်ကအတိတ်ကမင်းလာပြီမင်းကတော့လည်းမဟုတ်ဘူးကဲပါသူများကိုချောင်းလို့နေတယ်ဒါကတော့ကိုယ်ကလည်းတမဝတ်လိုက်ဟုတ်တယ်เอองาเมียเล่นจ้ะโหลสิงาตอกพี่โหชิบมาปู่ปู่ยอมได้ยอมได้อ่ะพี่ก็ไปเล่นมายอมไม่ได้อ่ะนะเออไม่ได้มาบ่โหไอ้อย่าเฮ้ยเฮ้ยกับเมียมาเล่นด้วยมาดิโหเลยกูเดียวได้อ้ําเงินนี่มาอ้ําเงินอ้ําเงินอ้ําเงินตู่ชื่อดิเมียมายอมอวาปู่ได้อ่ะอ๋อหมดเลยตู่เดียวได้เลยเลยจ้องจ้องมาบ่โหไม่จ้องตู่ตั๋วได้งาชื่อดิเออตั๋วแล้วตู่ตั๋วแล้วล่ะเฮ้ยกับเอ้ยไอ้บ้าครับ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 Thank you.
ဆုံရှိတယ်။ဘာနဲ့စားမလဲ။ဘာလို့မစားရင်ကျုပ်လိုချင်တာကတော့စိန်နဲ့။ဟာ။ဘာပြောလဲ။ဟမ်။ဒီမှာစိုင်နဲ့ဝင်လာပြီးရုပ်ရုပ်ရုပ်တော့လုံးဝမကြမ်းနဲ့နော်။တခါရဲ့ဆောင်းထိုးဆွဲပြီးတွားကြထုတ်လိုက်ပဲဘာအောင်မလဲ။ဟမ်။ရှင်းမသူလဲ။ဘယ်ရလဲ။ဘယ်လိုပြောချင်မှလည်းမသိနေ။မသိတာဘောလောကမှာပန့်ပင်မသိတာဘာမှမရှိဘူးတခြားလဲဝင်းချုပ်တာကနေပြီးတော့ပြမမင်းစီဝရိယစီတွေအောက်ဆိုင်ဘလို့ထွက်သွားတယ်ဆိုတာအစပန့်ပင်ပြီးဟုတ်ဘေးပန့်ပင်အပေးယူလို့ပြောရင်လည်းရပါတယ်စိတ်ချပါဘေးတမီးပြန်လာမှာပါတမီးပြန်မလာခင်တမီးကိုကူညီဆောင်ရှောက်ထားတဲ့လူတွေကျေးဇူးဆက်ခြင်းလို့ပါဆယ်သိန်းပါဖေဖေဒေါ်စိန်နဲ့ဆိုရယ်နာမည်နဲ့လွှဲပေးပါဟိုဖေဖေပို့ရမယ့်လိပ်စာကိုတမီးပြောမယ်နော်ဟိုတလောပါခင်ဗျားကြီးကိုဆယ်သိန်းပို့လိုက်တာကျုပ်ပဲကျပါစို့သူဝင်ဆယ်သိန်းပို့လားရှင်းထားဆုံးရှင်းတဲ့စာနေနဲ့ဟာစာနေမလို့စာနေရကျွန်တော်ပြပါကျွန်တော်နှလုံးသားကျွန်တော်ရဲ့အမောက်ပေါက်ပဲကျွန်တော်ရဲ့အချစ်ဆုံးကျွန်တော်ရဲ့အသက်ကလေးသားကျွန်တော်ရဲ့ကျွန်တော်ပါပါမလဲစင်ရလိုက်တာတော့ရှင်းလို့လည်းကျွန်မကလေးစားဟင်းတော့မစားကြင်တော့ဘူးလူရင်းပြောစမ်းပါကျွန်တော်ခင်ဗျားကိုတလုံးလေးပဲမြည်ကြည့်တယ်စံနေနဲ့ကျုံနဲ့လိုက်ဖက်နေရလားအတွင်းကြီးရလားနေနဲ့ကရွှေနေများလို့ဖြစ်ရလားအဲ့ဒါဖြစ်ရမလားရှင်းတဲ့လိုက်တာပေါ့ရှင်တိတ်လိုက်တာပေါ့တိလားကျောက်ဘလူးနဲ့ပပဝင်းကားကိုသာရိုက်ရှင်းနဲ့ဆိုကွက်တိပဲကွက်တိပဲမလောက်ပါနဲ့ဗျာဒီလိုကိစ္စမျိုးဆိုတော့မတော့ကောင်းပါဘူးကျွန်တော်စံနေကိုလာท่านนี่บ่มาเลยซอติ๋ดบ่ติ๋ดบ่ရှင်ดีโลกายมาดิสิ่งเนี่ยไม่ติ๋ดบ่ามาไม่ရှိเนาะตะจามินวินชุบดานี่พิมามินซีโอเรียซีดิออฟไซด์บลูทั่วตัวเลยสู่ดาอะซะอาลุงติ๋ดแม่เมวะเนี่ยสิ่งเนี่ยหอบบ่พี่เด้อแกท่านนี่บ่มาเลยซอติ๋ดบ่ไปซะมาติมาปิดท่าได้ตะกาปอกติ๋ดโผ่มบ่าเลยရှင်ติ๋ดတော်လေဟုတ်တယ်အဲ့ဒီလိုပဲစိန်လေးရဲ့ဗစက်ပေါက်ကလေးကိုဖွင့်ဖို့ဘာလို့လဲလို့ချက်အဲ့လိုမသိဘူးခင်ဗျားပြောမှသိမှာပေါ့တုံးဝေးဒါဒါပေါ့ရှင်ဒါပေါ့ဒါပေါ့ဟာလာဒီနေ့ပြန်လိုက်ခဲ့ပါသမီးပန့်ပေကိုမယူခြင်းဘူးဖေသမီးပန့်ပေကိုမယူခြင်းပေမဲ့ဖေဖေကိုသနာရင်ပြန်လိုက်ခဲ့ပါသမီးရယ်ငါသမီးလေးဖေဖေမျက်ကွယ်မှာဘလို့ဒုက္ခဆင်းရဲရောက်နေမလဲလို့စိတ်ပူနေတဲ့အဖြစ်မျိုးသမီးဖေဖေကိုမြင်စေခြင်းလို့လားဆန်းနီးရဲ့ဆုံးဖြတ်ချက်ကဒီလူနေရောက်ရဲ့အနာဂတ်ပေါ်မှာမူတည်နေကိုဘလို့လက်တန်ရှည်တယ်ဟောကရောကရောကိုဘလောက်ရှင်းစစ်တယ်ဆိုတာကိုချောင်းကိုပဲတည်အဲ့ဒီအကျွဲတူတဲ့ဘဝကနေပြီးတော့လမ်းမေးမှာခွတ်ဆွဲတောင်းစားတဲ့ဘဝကြီးလုတ်ပယ်နေရတယ်နောက်ဆုံးကုံကိုပြောမယ်ဒုက္ခိတာဘဝကြီးပန်းမေးလုတ်ပလဲလို့ရတယ်ပန်းမေးမရဆက်ချင်ဘူးမရဆက်ချင်ဘူးစကားရှည်တယ်ဟုတ်လားဆက်ချင်ဘူးရှည်ပါထောက်တော့သွားခွေးခွေးရောခွေးရောတန်နေတောင်းမမတန်နေတောင်းမမဟုတ်ဆန်နီပဲဆုံးဖြတ်ပြရစေကိုယ်လိုကြောင်ဆန်နီကိုခွင့်လွှတ်ပါမောဆန်နီကိုအခုလိုမျိုးကူညီဆောက်ရှောက်ပေးခဲ့တဲ့အတွက်ဆန်နီကျေးဇူးများကြီးတင်ပါတယ်အဲ့ဒီကျေးဇူးတွေကိုဆန်နီပြန်ဆက်နိုင်အောင်ကြိုးစားပါမယ်ငါသမီးလေးကိုအခုလိုကူညီဆောက်ရှောက်ပေးတဲ့အတွက်မင်းတို့ကျေးဇူးတင်ပါတယ်ကွာนี่ก็รอมThank you.
င်းကားလေကွာစနီကိုသူ့မေပြန်ခေါ်ရအောင်လေစိတ်နဲ့မကြောက်တဲ့လူကျော်ရသူ့ဖေကိုယ်တိုင်လာခေါ်မှတော့ပြန်မလိုက်သွားလို့မှမရတာမင်းတို့နေရာတကယ်ချစ်တယ်ဆိုရင်ဘလောက်ဝေဝေနင်းနီလေးပါကွာဘီဘီကကဟုတ်တယ်လို့ပြောလိုက်လေကကနော်သမီးလေး ਨੇ ပန့်ပေကိစ္စကိုခဏဆိုင်းထားရင်ကောင်းမယ်ထင်တယ်တင်စားရေဒီလိုကိစ္စမျိုးဆိုဆုံးလုံးကောင်းတဲ့ကိစ္စမျိုးကမဟုတ်တော့ဟီးသမီးလေးရဲ့ဆန္ဒမှာပါပဲ ਨੇ ဒီကိစ္စကိုအတင်းအကျပ်မစီစဉ်ခြင်းဘူးကွာဒီအစီအစဉ်ကိုလက်မခံနိုင်လို့သမီးလေးအိမ်ကထွက်ပြေးသွားတယ်ဆိုတော့မင်းလည်းသိရတာ ਨੇ ဒီတခါအိမ်ကထွက်မသွားခင်ရအောင်ပေးစားမှာပေါ့ကကရဲ့လွယ်လွယ်လေးဥစ္စာအန်ဒီตาแอนดี้เจซี่กုံมั้ยล่ะสนิทนำแม้เนล้วยท่าไอ้อมวยไอ้ป่ายโหลจิโลดีลุงเนี่ยอติเป้ซ้าเนี่ยบล่ะไม่เข้าป่าวตะมี้ลีเหรอแอนดี้อ่ะเลยตะมี้ลีโก้งซ้าใส่จินโลบาแอนดี้เซนาริโอทิมล้วยบาเนเนาะตะมี้เนาะโตซ้ามาตะมาตะกาลองแลอค้าค้าบาเป้เปเป้อ่ะเหรอกูตะมี้โอดีลุงอายุเนี่ยบะลุงนี้เนี่ยมาเป้ซ้าจินมาบ่เข้ากูจี้จาเตียบ่เลยมิงลาบวยเป้ผิดมะล่ะအမင်္ဂလာပဲကြည့်ရမလားဆိုတာသမီးအဲ့ဒီတော့ဘယ်လိုပါလဲသမီးအဲ့လိုမလုပ်ပါနဲ့ဒီကောင်းမှာပါသမီးကိုနားတယ်ဒီပါသမီးနော်သမီးဆက်လီဆက်လီကိုတော့ခန်းထားတဲ့မင်္ဂလာဝယ်ပဲကြည့်ချင်တယ်ဆက်လီမမဘူးဘူးလေဆန်နီကိုတိတ်ကြရရပဲတိလားဟုတ်ညတော့အိမ်မက်မှတ်တွေအိမ်မက်ထဲမှာလေဆန်နီကစူစူကိုအရင်တတိရရပဲတဲ့ကိုလူကြောက်လည်းကြည့်ထားပေးပါတဲ့ဟင်အဲ့ဒီကောင်မကြည့်နဲ့ဘာလို့လို့လဲအဲ့ဒီကောင်အနေတိုင်းပဲဆက်တယ်ဟာဘာဆက်ပြောနာလဲအောက်ဆက်လို့လည်းဘယ်လိုလုပ်မလဲအဲ့လိုကြည်ခိုင်းတာကိုပြောတာမဟုတ်ဘူးဆောက်ရှောက်ခိုင်းတာကိုပြောတာကုလူရောဩအဲ့လိုလားအဲ့ဒါကြည်ကြည်တခုလို့ရှိစူးကစူးစူးအိမ်မက်တွေကိုအဲ့ဒီကောင်တော့မပြောနဲ့အဲ့ဒီကောင်အရခံစားနေရတာညဆိုရင်လည်းကောင်းကောင်းမအိပ်ဘူးအစားလည်းကောင်းကောင်းမစားဘူးအခုလည်းဘယ်သွားနေမှမသိဘူးဟုတ်တယ်နော်ကုလူကျော်တနာပါဆန်နေတနာကိုကောင်းပါတယ်အခုတော့ဆိုရင်သူ့အိမ်မှာအရန်စိတ်ညစ်နေတော့ကဲပါအဲ့ကနော်လေအခုဦးလီတို့ကလည်းမရှိဘူးပြန်မလာသေးဘူးဟိုကောင်လည်းပြေသွားနေအမ်ချေချီကိလုံးကဆယ်မရစိန်ဘွေညာခံဝင်းလာလို့ရမလားကွာအင်းလာခဲ့လာခဲ့ဟွန်းဦးလူဘာလောက်ပြီးစောကြီးပြန်လာတယ်မကောင်းပါကောင်းပါလေကွာကောင်းပါလေဟမ်မင်းတို့တော့တသိန်းလုံးယူလာတာပါဟာမတလေးရောလေนอนนี่แกบ้านกองนี่น่ะตุ่ยดิกว่าเอ้อน่ะบ้านมาน่ะดูโจนำแม้งูยောက်นี่เนี่ยเปียบะตัวปูดาซันดี้อ่ะปูไล่ดาเด้เต็ง30เปียเต็ง30 30 30
ာမျိုးတိုင်းချစ်မင်းရယ်ဘယ်ချစ်တယ်ကြာမချစ်ပါဘူးချောနေတာပဲဒါကြောင့်ဆန်နေရမပြောင်းရင်တော့ပြောတော့တာဖြစ်နေအကိုတို့ကျေးဇူးပြန်ဆက်ခြင်းနဲ့တဲ့ကားပြင်မှုတော့ပို့လိုက်တာဖြစ်မယ်နော်ဇူးဇူးကလည်းပြောမှုတယ်ကိုဘောလူကောင်ပြင်မဲခြင်းနဲ့တဲ့ကားကောင်းသွားလို့ရှိရင်ကိုဘောလူလုတ်ကင်ဆောက်တော့တာအဆင်ပြေတာပေါ့တဲ့ဟာကြောက်ငါထိုင်အောင်မေးကြည့်ရတယ်ကွာတောက်လာတယ်နဲ့တူတယ်နည်းနည်းပါဗျာဘူးလို့ရှိရင်ဆန်နေကိုမေးလို့ရမှာဆိုပြီးတောက်ဟွအွာရဲ့မူးလေသူ့ကိုပိုတတိယလေဖြစ်ရဲ့တော့မတော့ပါနဲ့ကွာချစ်သူကိုဆုံးရှုံးရလို့ရက်တော့မယ်ဘဝရာထပ်ပြီးဆုံးရှုံးရတယ်တရှုံးကနှရှုံးအဖြစ်မှခံပါဘူးသူတော့မင်းကပြောချက်ရှိတယ်ဆန်ဒီကမင်းအတွက်ငွေပို့လိုက်ညာအဆန်ရဲ့ကျွန်တော်တွေငွေပို့လိုက်ခလားဘာလို့သူကပို့လိုက်ရလဲတို့ကအိမ်ဝင်မှာပေါ့ကွာ။ဟာမယူနိုင်ဘူးဗျာ။အဲ့လိုမဟုတ်ပါဘူးကိုလူကျော်ရယ်။ဆန်နီရဲ့မြစ်တာစေနာတွေကိုနားလဲရဲဆိုရင်သူ့ပိုးတဲ့ပတ်စံကိုလက်ခံလိုက်ပါ။ကိုလူကျော်ကလက်မခံဘူးဆိုရင်သူ့ရဲ့မြစ်တာစေနာတွေကိုအတိမတ်မပြူရမှာပေါ့။ဟုတ်တယ်လူကျော်။မင်းလက်ခံလိုက်ပါကွာ။မင်းအဲ့ဒီငွေတွေကိုလက်မခံလို့ရော။ဆန်နီရဲ့စိတ်ချမ်းသာမယ်လို့မင်းထင်နေလား။မင်းသူ့ကိုချစ်တယ်ဆိုရင်သူ့ပိုးလိုက်တဲ့ငွေနဲ့ตู่ผิดเสียจริงน่ะสันน่ะตู่ก็หลุดท่ามาบ่ตนเล่ไม่ขันได้กูไอ้ปะสันเนี่ยสันนี่เนี่ยเนี่ยเยบีปุ๊ไล่ได้ปะสันเลยเนี่ยตนเล่ไม่ขันได้กูแต่ตะลูกก้าวมามาซ้ํามาเนี่ยดูย่อเหยมินပြောตะลูกไอ้ปะสันเนี่ยสันนี่เนี่ยแม่ยิเสร็จหุบดิถ้าบิ่มไอ้ปะสันนี่กูมินเล่ไม่ขันมุสุตู่จีนแน่มั้ยทิ้นดล่ะอูบีคันซ่าหยามาว่ะคันซ่าหยามဟုတ်တယ်อูလေးတော့လက်ခံတယ်မင်းရဲ့ခံစားချက်ကိုလည်းငါနားလည်တယ်လူကျော်အခုချိန်မှာစံလီဘာဖြစ်နေမယ်ဆိုတော့လည်းငါသိနေတယ်လူကျော်မင်းစံလီကိုတကယ်ချစ်တယ်ဆိုရင်သူ့ပို့တဲ့ငွေကိုလက်ခံလိုက်ပါကွာစံလီရဲ့အဘွားတော့မင်းကလွယ်ပြီးပါဆိုပါမှမလိုအပ်ပါဘူးတကယ်မလိုအပ်ပါဘူးအဲ့ဒီဘီရိုတင်ကြတာနော်ဟုတ်ပါတယ်အေးနော်မကြောက်တော့မကောက်ရှိလဲပြင်မယ်နော်ဟုတ်ပါဆရာဟုတ်ပြီပြီးတော့ဒီရဒီရဟဲ့လားပြီးဒီနေရာနဲ့ဖြတ်ပြီးတော့တာများအစ်စ်လဲမယ်ဟဲ့လားဟုတ်ပါဟုတ်ပါညီလေးရမင်းမိုင်တာဟောလေလက်ဓာတာမြင်သွားလို့ရှင်သူ့ရဲ့အမှန်ကောင်းပါတယ်ဆိုပြီးဆရာလာတင်နေဦးမယ်မတော့ပါနဲ့ဗျာအခုချိန်မှာကျွန်တော်ဘလောက်ဒီခံစားနေရတယ်ဆိုတာကိုသိပါတယ်ငါသိပါတယ်ငါလည်းမင်းတော့ခံစားချက်တူတယ်မကြည့်ဘူးဆိုပေမဲ့ငါအတိုင်းတိုင်းငါတော့ခံစားရတာပဲကျွန်တော်ဘလောက်ပဲခံစားရခံစားရကျွန်တော်ကြိတ်မိတ်ပြီးတော့ခံစားနိုင်ပါတယ်အမေကျွန်တော်ခံစားနေရတာမျိုးတော့ဆန်နီကိုမခံစားစေချင်ဘူးဗျာသူ့ကိုကျွန်တော်ပျော်စေချင်တယ်တောက်ကနုံနေရတယ်ကျွန်တော်ဆွဲထုတ်ချင်တယ်ဗျာအဲ့ဒါကြောင့်ပြုတ်မှပြောတာအခုချိန်မှာပြက်ပြက်သားသားဆုံးဖြတ်ဖို့လိုလာမိမလုံးမလို့မထိုးဗျာကျွန်တော်ဆန်နီနောက်ကိုလိုက်သွားမယ်ကောင်းပြီကွာကိစ္စလူနဲ့တွေ့တယ်။ဟာ။ဒီဘဲတော့ကိုရတော့ဘာသုံးလုံးနဲ့မိတ်ဆက်နေ။လေသားလည်းမာသလားမမေးနဲ့။စပယ်ယာလီတန်ကြားနေတာ။အေး။ဒါဆိုရင်လည်းစပယ်ယာလီတန်နဲ့ပဲပြန်ပြောရတာပေါ့ကွာ။ဘသူလဲဆိုတာသိချင်ရင်မျက်နှာကိုသေချာကြည့်။ဘာကိစ္စလဲသိချင်ရင်တကားဖွင့်ပေးလိုက်။အေးဘသူနဲ့တွေ့ချင်လဲဆိုတာသိချင်အိမ်ထဲထိလိုက်ခဲ့။ပေါက်တယ်နော်။ဘလို့ပေါက်လဲရကွာ။ဘာလဲလာပြောတာ။ဘာကိစ္စလဲသေချာပြော။ไอ้ห่าเลยถ้าตะกาออกชิชิเว้ยไม่เจอไหนงาล่ะแม้หลูจอแซนดี้ก็ยังตื้อจริงเลยกว่าตะกาผ่นไปไอ้นี่กิจซะส่วนเนาะเปลี่ยนเนาะดาเว้ยฮะแซนดี้เนี่ยปัดตะแต่หลูเรโอตะกาผ่นไม่ไปเอาอยู่บอสีมาหมาละตะกาไม่จับบูตะกาไม่จับบู
ဘောဒီပဲကြားဘူးလေဘောဒီမဆိုတော့ဘောဒီတော့မတယ်ဟေးဘာဘာရောက်ပြောတာလဲတထဲဆိုတော့ဘောဒီဘောဒီမဆိုတာတထဲကတော့မှတ်ထားငါတုံးရဲ့တက်ဆက်တယ်ဘယ်ပြည့်မှတ်လဲမင်းတို့မင်းတို့ဘာရေးချင်းရှိလို့ဒီရောက်လာလဲဟဲ့လို့ကျောက်စံလေးကိုအရင်တွေးကြည့်နေလေဗျာစံလေးကိုတွေးကြည့်လို့ရကြည့်လို့ငါရဲ့ငါရတိတိဒီကိုပင်မဲ့ခံပြီးလာတာဗျာကျောက်စံလေးကိုခေါ်ပေးမင်းတို့မင်းဝဒီကိုလာရင်နေဝက်နဲ့ရောက်တဲ့ခီးကိုငါရဲ့ငါညတိုင်တိုင်လာရတယ်မင်းတို့ကားဆောက်နဲ့လာတာဟိုးကွာနားလိုက်တာဟေးသနားရယ်ဆိုရင်စံလေးကိုခေါ်ပေးစံလေးမျက်နှာလေးကိုတွေးခွင့်ရပြီးကျောက်ပြန်မယ်ဗျာခေါ်ပေးနိုင်ဟဲ့လူဟာလေအမေကောင်းကိုပြောနေရတော့တကားဖိတ်ပေးနော်မင်းတို့ကလည်းပန့်ပေကိုစိတ်ဆော့အောင်လာလုပ်နေကြတာဟဲ့ပြီ LESSPOET DEXING ဟဲ့နာဆန်နီဆန်ထွက်လာလေဘာသာလေးကဆန်နီရဲ့ကိုလေးဆန်နီနဲ့တွေ့ကြလို့လာခဲ့တာဆန်နီရဲ့လားရှင်နဲ့တမနဲ့ပတ်သက်စရာဘာအကြောင်းမှမရှိဘူးလောက်ပြီနောက်ပြီးဆက်ပါလေမနာဘူးလေကျမနောက်နေရမှာမဟုတ်ဘူးအတီပြောနေတာဆန်နီဆန်နီဘယ်လိုပြောလိုက်တာလဲဆန်နီရဲ့ကိုပြောတော့သုံးရနားထောင်ပါအောင်ဆန်နီရဲ့ကိုဆန်နီကိုတွေးကြည့်လို့လာခဲ့တာပါတမရှင်ပြောရရင်နားထောင်မှုထွက်လာတာမဟုတ်ဘူးရှင်ကျမကိုတထေးသမီးမှန်သိလို့ကြံခဲ့ရမလားတမရှင်ပေးခဲ့တဲ့ပစ္စည်းရှင်ပစ္စည်းရှင်ယူပြီးပြန်တော့ဆန်နီဆန်နီရဲ့တော်တော်မောင်တည်ပြီလေပြန်လိုက်ဘာပင်ကြက်လုပ်နေရလို့ဟဲ့ဟဲ့တန်းတော့ဒီဘလူဖြစ်တော့ရတယ်ညာကျွန်တော်တို့လုံးဝနားမလည်နိုင်တော့ဟုတ်တယ်သူဘာလဲပြောနေမှာမသိဘူးဘာလဲနားမလည်တော့ဘူးအဲ့တော့မင်းစေးစားတော့ခေါ်ဆက်လို့ရမယ်ပေါ့ဗျာ။ဒါပါတော့တော့ဘာလို့ရမှာမသိတော့ဘူးဗျာ။မင်းစံတွေကိုလက်လို့ဆက်ချုပ်ခံနိုင်လား။အဲ့ဒီကောက်တော့ခေါင်းထဲမှာ။ဒါနဲ့တော့စံယူငါကြောက်沒散你有切的所以散你快點不要了喔切把爹的切來了沒死亡喔那沒地上ဖြစ်နေတယ်မဆိုင်နဲ့။အော်အသက်ကြီးရရလာလို့လားမသိပါဘူးဦးဒီလုံးရဲ့။ဒီရဲ့ပိုင်းတွင်ဘာဖြစ်မှန်းကိုမသိဘူး။သွေးတက်တာလားသွေးကျတာလားတခုခုပဲ။ခေါင်းထဲမှာမူးမူးနေလို့။ခမရကြည့်ပြီးကျွန်တော်တနာလိုက်တာဗျာ။တနာရယ်။ဟုတ်ကဲ့ဘာဖြစ်လို့လဲ။တစ္ဆာကပြောပြီးဘာမှမရှိတဲ့ခမရရဲ့အထီးကျန်ပေါ်ကြီးကိုကျွန်တော်တွေ့ပြီးတနာတာ။အလို့တော့ကျမကျမအကြည့်ကျန်တာရှင်းနေပါဆိုင်လို့လေရှင်းကိစ္စပေါ့ပါဘူးကျမကိစ္စပါဘာမှလည်းတနာကြံမလို့ဘူးရှင်းဆက်လိုက်တာနေရဲ့နေရဲ့အထီးကျန်ကန္တဟာဘဝကြီးလေးကိုဒီကလုံးလုံးရဲ့မေတ္တာမူလေးရွာတော့ခင်ပြုပါလားဟင်ဟောတေးတာတေးလိုက်ရှင်တာပါပဲဥဒီလုံးကျမပြောထားတယ်နော်ကျမနေမကောင်းပါဘူးလို့ရှင်းမျက်စိရှင်းမှာကျမခောက်ခနဲ့လဲကြပြီးတေးတော့တာမမြင်ချင်ဘူးဆိုရင်မြင်မြန်ပြန်ပါရှင်မြင်မြန်ပြန်ပါ
내가눈으로밑다세나고막남을내배고아고다고라이제놀아봐봐마비아대우라시키고봐예비안소인비안마메우마디가리드후로메비아게메메니메메우리우내예두마림비안에두조뼈니데에로우래바마뼈마도아우에두고베마시미레이ရှေ့ရှေ့ဝိုးဝေးရှောက်စင်းစားနေတယ်ရှေ့အိမ်မှာမရှိတော့ဘူးဆိုရင်စံနေရင်လိုက်သွားတာပဲနေမှာပေါ့တကယ်လေဒါလေးရောက်ဘူးတဲ့刚刚追不吧的瓜，你弄个有心的嘛？刚刚追不给我，没有对。就那么，就吵啊！就咖啡加不吧的瓜，吵都吵来了，吵吧的瓜，吵吧的，没有对。就那么，不是白路啊！哦，这是白路没加不吧的瓜，加不进，加不进的瓜，有心养你啦，我不打。老爷子啦，哎，不，老爷子在这说地的，那么对哦，你要不要嘞？放的白鹭的瓜，哈哈哈哈哈哈！放的白鹭，哪里？那个地方去了，俺那老家没穿的了，喂的，啊，咋个？再看那马子哟。Bedin dan tuan. Oh, baik, baik, baik ini sih sudah kena. Hati, ini lo biar senit, senit jual dia dah, dah. Mayomu lah, mayomu, mayomu tak jadi. Ima, bos terbaru ni, kuat. Bos terbaru ni, kuat. Kuat.你来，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 出来一下，出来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 ，可以要干嘛？要你妈妈当门的咱们都，把你留的，要你爱的，哎，你妈，还没抱过。好，我你看婆婆都给笑了，那没地方能看呀。你妈，等那只有三年三年来几趟呀？出来留意，你妈，究竟我这来跟那几年比赛？你来什么？你来什么？就等那的，突然的，笑，你来嘞。啊！你怎么就家里来和娘来没点？哈哈哈哈哈！哇！来，你也出了，俺也出了，就就比来着。啊，那么些孙子，哇！啊，孙子，啊，孙子，过来哟，孙子。那等你嘞，那对面那等，那都先拆掉了。这么忙嘞，得多少嘞？没，喏，这点咱有多少把了？我还没把那些留着呢。你吧，就是我这样说的，留两单，必须的没有。好嘞，啥还没考上？哎，那不好讲了，讲了，现在。啊，没管你多少了，俺这边管，你看，俺这边就不考上的话，俺当着那里管，俺来开吧，没管，明天俺来开门。嗯嗯，大爷都没得。怎么？好吧，哎，就。
စာရှိပါနေပါမယ်နော်အဘလို့ဒီလိုခေါ်သွားမှာပဲဗျာအဲ့လိုလုံစားပါကွာအဲ့လိုမလုံပါနဲ့ကွာမလုံပါနဲ့မလုံပါနဲ့ဆန်နီဆန်နီမင်းတို့သားဘာနေရောဘလို့ဇရာွက်တွေရွှေ့ထားရဲဆိုတာကိုယ်ပြီမင်းတိုက်သွားပြီဆိုရင်မင်းဖေထောက်ရဲဟုတ်ခင်ဗျားဘာကိစ္စထောက်ကြပါလဲဟေးဘာမင်းတို့ထောက်ကြပါလဲလို့ဆိုရင်အချိန်လုံးကနင့်အဖေကလူတယောက်ကိုကားနဲ့တိုက်တာအဲ့ဒါအခုချိန်ကြီးတိတ်ချန်ထားတယ်အဲ့ဒီအားလုံးလာမှရှိလိုက်သွားတယ်လိုက်သွားတယ်ထောင်ထဲတက်သွားမှာလိုက်ပါလိုက်ပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဟောင်းလဲဝင်ပြလုံးဝမလိုဘူးခင်ဗျဟာဟုတ်ဦးလေးလေးဦးလေးအေးလိုက်လာရတော့ကွာမင်းတို့စိတ်မချလို့လိုက်လာမင်းတို့အမားကြီးလုံးမိမှသို့လို့လိုက်လာခဲ့တာပဲဒီမှာတကယ်အဲ့ဒီကကားနဲ့တိုက်နေတယ်သူကဘယ်သူပေါင်းမင်းငါပဲကွာဟာကျွန်တော်ကားနဲ့တိုက်ရတယ်ဟုတ်တယ်အာမမတေဘူးတကယ်ဘူးငါ့ကိုပုတ်ပြီးတိုက်သွားတာဒါပေမဲ့ငါသားလို့ချစ်လို့မွေးထားတဲ့ကိုရတော့ပွဲချင်းပြီးတေချာတာပေါ့တော်ပါပြီလေလေဘာမှမဖြစ်ဘူးအေးဘာဖြစ်တာလဲအဲ့ဒါတော့အဲ့ဒီတရခံကိုငါလက်နဲ့ဖမ်းကျင်လို့ရင်သေးရဲတွေကိုဝင်ခဲ့တာဆန်ဒီကိုသူ့အဖေလာခေါ်တဲ့ကဒီကဟာငါ့ကိုတိုက်တဲ့ကားဆိုတာငါမှတ်မိတယ်ဖမ်းကျင်အဲ့ဒီတော့တည်းဖမ်းလိုက်မှာပေါ့ကွာဟုတ်ဟေ့ကောင်ပြေပတ်ပါမေပါဗျာဟောစိတ်ရှင်းလိုက်ပါကွာလူဆိုတာမှတ်တတ်ပါတယ်အရာရာကိုမြစ်တာရှေ့ထားပြီးခွင့်လွန်မယ်ဆိုရင်ကဘာစစ်ကြီးတော်ဖြစ်လာစရာအကြောင်းမရှိအဲ့တော့မြစ်တာနဲ့ပဲနိုင်လိုက်ပါကွာသူပြောတဲ့ဆန်ကြီးမင်းတို့ရဲ့မြစ်တာကြီးရှေ့ဆက်ဖို့အတွက်1500ဘိတ်ပူကိုတွားကြတော့လေဖေးခမီးလိုက်တော့ရမယ်နော်လိုက်တော့လိုက်ပါလိုက်ပါဒီတော့ငါသမီးလေးကိုစိတ်ချမယ်ကွာစိတ်ချပါဦးလေခင်ဗျာတော့ဟဲ့ဘာလို့ဘာကြည့်တူတယ်လဲဆောင်မမိပါဘူးတူလေငါတော့ခေါ်ပြီလားငါတော့ခေါ်ဘူးအာကိုကိုတင်စားတော့မားသွားပါလေနောက်ဆိုရင်ဒီလိုအမညာမဖြစ်စေရပါဘူးတောင်းမှမှာနော်ကိုကိုနော်Yo,
nana bega luga shinje ma pien da ma sin da ne ne uwe na shin le ya na ba ni go mi ka pyo yin le nin tha na ga ya ya shin je chou pyo da ma ma bu se da na ba pien twa do da mi pwe twa lu ga di da yin phim ma ka ai ji sa chi a shi fa shi lein pho me ka de mya chi ma mi chi bu na lo ni pai pye ba mi o ya ke nong ma do tai chi sa ya chi aku chin pyan twei do sai nyet ba